mingalawa prayat ji ye dik ni review lou pe chin ne zat ka le ye name ga raw shin gon moun na 12 ka so ye yau shin zat ka chaung me phit par de di zat ka ga raw thu thu cha cha be sia ji raw song thaw pi raw ya ni be thwat shi la de trailer phit par de di zat ka ye salan san nyung ga sia a ji raw phit pi director ga raw ko so a yo o min da pi ti u min thami shwe mo ye di zat yan ni zat bo ri a ni ne ga raw so u ngain chan chap pha ke ni ke nyain chit lu lu ne tiyo saw mya soa paung win thar la be phit par de 18/12/2022 ခုနှစ်ကနေစပြီးတပီလုံးမှာရှိတဲ့အစစ်မင်းရုပ်ရှင်ကြီးတွေမှာစတင်ပြသပေးမယ်လို့သိရှိရပါတယ်ဒီဇာတ်ကဆရာအကြီးတော်ရဲ့ရင်းရတဲ့ဟာတမျိုးစားဝတ္ထုကိုရိုက်ကူးထားတာဖြစ်လို့ဟာတကြိုက်တဲ့ပြည်သက်တွေအတွက်ကတော့ဆရာကြီးတော်အလွမ်းပြင်းနဲ့တွားရောက်ကြည့်ရှုဖို့အတွက်ကတော့တင့်တော်မဲ့ဇာတ်ကားတကားဖြစ်တဲ့အကြောင်းတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့အကြောင်းအရာလေးကတော့ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဖားခဲဖြော်ပြပွဲမှာအသက်ဆုံးရှုံးသွားခဲ့တဲ့တငယ်ချင်းနဲ့အမတ်တရဟောင်းတွေကိုသတိတရနဲ့ပြန်ပြောပြလာတဲ့အင်ဂျယ်လမုံအကြောင်းကိုတင်ဆက်ပေးကြပါမယ်။တရားဆောင်အင်ဂျယ်လမုံကတော့ပြည်သက်တွေအားလုံးသိပြီးသားအတိုင်းပဲကချင်တိုင်းရင်းသူတယောက်ဖြစ်ပါတယ်။အင်ဂျယ်လမုံကတော့ပြီးခဲ့တဲ့အောက်တိုဘာ23ရက်နေ့ညကဖားကဲမျိုးကဂီတဖျော်ပြပွဲတစ်ခုမှာစစ်တပ်ရဲ့လင်ရင်နဲ့ဘုံကျင်းမှုတွေကြောင့်အသက်ဆုံးရှုံးသွားရတဲ့အမှုပညာရှင်ပြည်သူတွေထဲမှာသူမရဲ့အရင်နှီးဆုံးတငယ်ချင်းလေးပါဝင်လာတာကြောင့်တော်တော်လေးစိတ်ထိခိုက်ဝမ်းနည်းနေရတာဖြစ်ပါတယ်။အင်ဂျယ်လမုံကတော့ S2 ရေအခုနောက်ပဲအအောင်နဲ့နေအကြောင်းတွေပြောနေသေးတယ်။ငါတို့ပေါင်မှာနေအကြောင်းတွေကောင်းကောင်းချင်းအတင်းပြောနေတာနေကြပါစေနော်။နေရှိခဲ့တဲ့အချိန်တုန်းကနေတီးတဲ့ဂီတာကိုကျိုးမညိပြီးပဲကီးလွဲနေတဲ့ညတဲ့ချင်းကိုနားထောင်ခဲ့ကြတာရယ်ဂိမ်းဆိုင်မှာဆယ်ယောက်ပြေးဖို့နေကိုငါအကော်တွေကခေါ်ငါနဲ့ဂျာပေါတိုးနဲ့ကနေကိုအတုံစားဖို့ခေါ်တာရယ်ငါတို့စနောက်တိုင်းနေစိတ်မဆိုးပဲရေပြီးတော့အလျှော့ပေးခဲ့တာရယ်အများကြီးပဲသိလားငါတို့နေအကြောင်းပြောနေကြတာငါအကူငိုနေတာနင်းမြင်ရေချင်နေတော့တယ်ငါတို့ပါရမနှစ်ယောက်လည်းနေအကြောင်းပြောရင်ငူလိုက်ရေလိုက်နဲ့နေမြင်ရင်အယူထင်ပါပဲ။ဘာပဲပြောပြောငါတို့အရန်ပြောခဲ့တယ်ငါတို့ပြန်ဆုံပဲနော်နေတဲ့ချင်းအစ်တွေရေးထားပြီးဂီတာအကျိုးလဲညှိထားအောင်နော်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။အင်ဂျယ်လမွန်ကတော့အချက်ဆုံးတငယ်ချင်းကိုညှိချင်းညာချင်းဆုံရှုံသွားခဲ့ရတာကြောင့်တော်လေးစိတ်တိတ်ခိုက်ဝမ်းနေပြီးဆုံရှုံသွားသူအားလုံးကိုလည်းလေးစားသောအားဖြင့်ဓာတ်ပုံတွေကိုလည်းလူမှုကွန်ရက်ဆာမျက်နှာမှာမဝါးဘဲမတင်ဘူးလေအလေးနက်ထားပြောကြားလာတာဖြစ်ပါတယ်။စရပြီတော့ဘဝမှာတေမလို့ဒီနှစ်ကြိမ်ဖြစ်ခဲ့တာမလို့အရက်ဖြစ်လာရတဲ့အကြောင်းကိုပြည်သက်တင်ကိုပြောပြလာတဲ့တျောဆောင်ကျော်စောဟိအကြောင်းကိုတင်ဆက်ပေးကြပါမယ်။မိသားကြီးကျော်စောဟိကတော့အကောင်းဆောင်တျောဆောင်ချက်တွေနဲ့အတူချားရဆက်ကောင်တွေမှာအပြည့်ပြည့်ဆုံးတျောဆောင်ပြနိုင်ခဲ့တာတွေကြောင့်ပြည်သက်တင်ရဲ့တခဲနာအပြည့်မှုကိုအခိုင်အမာရရှိထားသူဖြစ်ပါတယ်။အခုတခါမှဆိုရင်တော့မိသားကြီးကျော်စောဟိကတေမလို့နှစ်ခါပြည့်လို့အရက်ဖြစ်ခဲ့တဲ့အကြောင်းအခုလိုပြောပြလာခဲ့ပါတယ်။မိသားကြီးကျော်စောဟင်ကတော့အရက်မတောက်တာ10နှစ်ကျော်ပါပြီ။အရက်တောက်ပြီးတန်းဖြတ်ခဲ့လို့ဆဲယုံတင်ခဲ့ရသေးတယ်။အရက်ကြောင့်တင်မလို့နှစ်ခါပြည့်လို့အရက်ဆလိတ်တွေလုံးဝမတောက်တော့ဘူး။အခုတော့လုံးဝဖြတ်သွားနိုင်ပါပြီဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အသည်းမှာကြောက်တယ်လို့အရေးပေါ်ဆဲယုံတက်နေရတဲ့ပိုင်တော်ရဲ့ဖခင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ပိုင်တော်ကတော့စိတ်ထားကောင်းပြီးတော့လူတိုင်းပေါ်ကိုစင်နာတနာတက်တာကြောင့်ကောင်းသိနေကြောကြသူဖြစ်ပါတယ်။ဒါကြောင့်လည်းပဲပိုင်ကွန်ဟာပြည်သက်တည်ရဲ့ကြားမှာသာမကအမှုပညာလောကမှာလည်းလွတ်ချက်လွတ်ခင်ပေါ်များပြီးအောင်မြင်မှုရရှိနေတာဖြစ်ပါတယ်။ပိုင်ကွန်ကတော့သစိမ်းနဲ့အပေါ်မှာလည်းကောင်းတယ်လို့သူ့ရဲ့မိသားစုဝင်တွေအပေါ်မှာလည်းလိုလေသိမ့်ရှိဖြစ်စည်းပေးနေသူဖြစ်ပါတယ်။မိဘတွေကိုဦးထိတ်ထားတဲ့ပိုင်ကွန်ကတော့သူ့ရဲ့မိဘတွေရဲ့ကျန်းမာရေးကိစ္စကိုလည်းအလုံးစုံတာဝန်ယူထားသူဖြစ်ပါတယ်။ဒီကနေ့မှလည်းပိုင်ကွန်ရဲ့အဖေကရုတ်တရက်ကျန်းမာရေးအခြေအနေကြောင့်အရေးပေါ်စဉ်ယုံတက်ခဲ့ရတယ်လို့သိရပါတယ်။ပိုင်ကွန်ရဲ့အဖေဟာအသေးမှကြောက်တဲ့နေပြီးတော့အသားလေးဝါနေတာကြောင့်ဆဲရောက်တက်ပြီးစီကူသားမှုခံရတာဖြစ်ပါတယ်။ပိုင်ကွန်ရဲ့အမေဟာပြီးခဲ့တဲ့ဩဂလအတွင်းမှာဆဲရောက်တက်ခင်ရပြီးတော့သူ့ရဲ့အဖေဟာလည်းဒီကနေ့မှဆဲရောက်တက်နေရတာဖြစ်ပါတယ်။ပိုင်ကွန်ရဲ့အဖေလည်းအញ្ញံဆုံးညီကောင်ကျမ်းမာပြီးတော့တက်တာလာပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့ကိုကိုကိုအဆုံးစင်ရင်မှုတွေကြားရမြင်ရတာများလို့စင်ကောင်းဖြစ်တယ်ဆိုတဲ့ဟိမင်းသူကြောင့်ကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်အဆိုတော်ဟေမင်းသူကတော့ဘိုဆက်ဆန်မျက်နှာပေါက်နဲ့ချော်မော်လွန်းသူတယောက်ဖြစ်တာကြောင့်မိဂလေပရိသတ်တည်ရဲ့အားပေးမှုကိုရရှိသူဖြစ်ပါတယ်။ဟေမင်းသူကတော့အခုဆိုရင်အောင်မြင်တဲ့နေရာတနေရာကိုရောက်ရှိနေပြီဆိုပေမဲ့လည်းသူရဲ့ဘဝမှာခက်ခဲပင်ပန်းကြံတက်မှုတွေကိုကြော်ဖြတ်ခဲ့ရတာဖြစ်ပါတယ်။ဒီကနေ့မှတော့ဟေမင်းသူကကိုကိုကိုအဆုံးစင်ရင်မှုတွေကြားရရင်ကြားရမြင်ရတာများလို့စိတ်ကောင်းဖြစ်တဲ့အကြောင်းကိုပြောပြခဲ့ပါတယ်။
ให้มีตัวก็รอตัวกลางก็เลยเอเซอร์ลองจอดเอาไว้แต่สองสิ่งแบบจะไม่เลยลูไรก็ใส่ใจจ่าเลยสัญญาใจเฉยสุราชีจ่าไปเลยที่ลูกใช่ไหมยืนจีสองก็พี่ก็กู้เจ้าหน้ากูขันซ่าเจ้ากูก็ยุติสายน่าท้องไปเลยตัวก็ยังยืนจีเดือดมีมีไปเลยที่ลูกมองไปเนี่ยท่าลี่เนี่ยขันซ่าหนีตีเลยสูบีรอเนื้อเสบียงเจ้าเด็ดเป่าเงินเจ้าเอพยัดเจ้าเด็ดเป่าเงินเจ้ากูกูเช่าเต็นเนื้อลูกเทมาเลยลูไรมากู้อัดเด็ดเต็นเลยเทมีเมตุมีอัด
ကိုပြည်သူတွေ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 ကိုပြည
အကောင်းဆုံးအပြည့်အစုံတရားဆောင်ပြနိုင်ကြတာတွေကြောင့်ပြည်သက်တင်ရဲ့အပြည့်မှုကိုခိုင်မာရရှိထားသူဖြစ်ပါတယ်အခုတစ်ခါမှဆိုရင်တော့မေတ္တာကြီးဝေလူကျော်ရဲ့စနေဖြစ်သူမြေသမီးရွှေကြည်ချမ်းမြာကအိန္ဒိယစာရေးဝန်ဆောင်လေးနဲ့မေတ္တာကြီးဝေလူကျော်စေမချာရလာအောင်လှသွေးကျွေနေတဲ့သူမရဲ့ပုံရိပ်လေးတွေကိုအခုလိုဖော်ပြလာတာဖြစ်ပါတယ် စမေသမီးရွှေကြည်ချမ်းမြာကတော့ဟက်ပီတီဝါလီဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆာမျက်နှာမှာဖော်ပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့မေတ္တာနေတိုးရဲ့အိမ်ကိုသွားရောက်ပြီးတော့ရတရာပြေသားလေးလာရောက်သွေးအတွက်မွေးနဲ့ဆုမကောင်တောင်းပေးခဲ့တဲ့မေတ္တာဖုန်ရှင်လေးအမျက်သူကြောင့်ကိုတင်ဆက်ပေးကြပါမယ်တယောက်ဆောင်ဖုန်ရှင်ကတော့အပြည့်ပြင်းဆုံးတယောက်ဆောင်ချက်တွေနဲ့အတူကျန်းမာစကောင်းလေးမှာအပြ
ညတော့ရဲ့အကိုဖြစ်သူရဲ့တာလီရှက်တရာပြည့်အတွက်အခုလိုမွေးနေ့ဆုမကောင်တောင်းပေးလာတာဖြစ်ပါတယ်။တရုတ်ဆောင်ဖုန်းရှန်ကတော့ဟက်ပီဟန်ဒရက်ဒီတာလီရဲ့လာရောက်သွေးကိုရုံးလီတာလီဘဝတရှောင်းလုံးကံကောင်းပါစေသူတော်ကောင်းနဲ့ပဲတွေ့ဆုံပေါင်းဖက်နိုင်ပါစေ။ဒါကြောင့်လေရုံးလီဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်ဆမ်းနာမှာဖော်ပြလာတာဖြစ်ပါတယ်။ ဆက်လက်ပြီးတော့အဖေနဲ့အမေမဆုံးခင်ကပြီးထားခဲ့တဲ့ဂရီတခုကိုဒီဂရီဝင်တွေကစပြီးတော့တည်ဖို့ဆုံးဖြတ်လိုက်ပြီဆိုတဲ့တပည့်ကြီးအကြောင်းကိုတင်ဆက်ပေးကြပါမယ်။လူငယ်ကြိုက်ဆိုတော့တယောက်ဖြစ်တဲ့တပည့်ကြီးကတော့သူ့ရဲ့တခြင်းတွေကြောင့်ပရိသတ်တွေရဲ့ကြားမှာနာမည်ကြီးရေပန်းစားသူဖြစ်ပါတယ်။တပည့်ကြီးကတော့လူငယ်တယောက်ပြီးပြီးလက်ရှိမြန်မာနိုင်ငံရှိမှာသူ့ရဲ့ရည်တည်ချက်
Digni Autoba Nasalia Nigaro, Debeji Mune Chibare, Debeji Garo, Tuya Munima, Tugo Lulu Kaji Resha Arm, we told Pigare Pine Amigo, Peter Gare Grigo, Dina Anglo Domino, Digni Munigasa, Selita Dago, Shetan Bame, a Pine Amin Masongi, General Pigare Kadiva, Happy Party to me, Sobiro, Pyokia Gera Chibare, Debeji Garo, Pine Amit, the Tensha, Mashiro Bime. To be Tare Grigo, Dinaibo, Muniga Sabido, Sele Pelai Bisore, Champio Yalara Pipare, Debeji, Pine Mille, Taya Sompia Jadre, Gangi, Bongani, Wandamiru Timare, Celebido, Hagama, Wawanta, Shoga, Lusayare, Shoga, Danunia, what is this Omunyani, Sweet Jang Yadiva, Chindine, Hagamuma, Wawanta, Shoga, Lusayare, Shoga, Danune, work out Lizel of this only Alu Tiabare, Payogale Sura, Tutana, Maloyaro, Matina Devo, Dakwa. Male Pulumiaro, Yantri Tabu Lure, where the Chana Tisone Laknago Ti, Wawan Jajogane, Ladra Duro, Wawan Jajogale, Chenine, Wawan Jajoga, Piakimbo, Simshibu, Jotin Kakwe, Tolove, Yare, Piogaga, Lure Simaro, Magusanai Buro, Hakamu, Tiku Sariga, Yomare. Celebrito, Tishure Durango, Sansi, Sakat Dune, Dabone, Chapia Lare, Sally Pibutri Jango, Dinsa Pijamare, Piosan Pijuti Garo, Gonson, Tiosan Jadinetto, Jayasa Kaunima, Apibizo, Tioponide, Dreja, Pretendia, the Kena Api Mugo, Kaima Piwa Yashidu Pipare, a good Pamasueno, Tiosan Pibutri, Jonari Shaguye, Lataponi Shaguye, Boaco, E. Chancha Pietanida Pipare, a good Pamasueno, Tiosan Pibutri, Tishure Durango. ဆဲဆောင်စီမဲ့စကတ်တူနဲ့တပ်ပုံလေးကိုအခုလိုချပြလာခဲ့ပါတယ်ဆက်လက်ပြီးတော့အမားဆိုပေမဲ့အမေတယောက်လိုမျိုးမိသားစုကိုဦးဆောင်ပေးခဲ့တဲ့အမားဖြစ်သူလိမ္မော်တီကိုဝင်းနေစုတောင်းပေးခဲ့တဲ့ဝီလာရီချောင်းကိုတင်ဆက်ပေးကြပါမယ်မွန်တိုင်းသူဖြစ်တဲ့လိမ္မော်တီနဲ့ဝီလာရီကူကတော့
ပရိသတ်တီအားလုံးသိတဲ့အတိုင်းပဲရှင်းနေကြတဲ့ညီမတွေဖြစ်ပါတယ်။လိမ္မာတီနဲ့ဝင်လာတဲ့သူကညီမတွေဆိုပေမဲ့တယောက်နဲ့တယောက်အရင်မိကလုံလာကြောင်းတကယ်ချင်းလို့မျိုးရှင်းနေသူတွေဖြစ်ပါတယ်။အောက်တိုဘာလ22ရက်နေ့ကတော့လိမ္မာတီရဲ့ဖွေးနေ့ဖြစ်ပြီးတော့ညီမလေးဖွေးလာတဲ့ကလည်းအမဖြစ်သူအတွက်မွေးနေ့စတောင်းပေးခဲ့တာတွေ့ရပါတယ်။ဝင်လာတဲ့ကတော့ Happy Birthday Mama အမဆိုပေမဲ့အမေတယောက်လိုမျိုးအမဆိုတာထပ်ပေါ်ပါတယ်။မိမမညီမလေးဖြစ်ရတာပြောပါတယ်။တခုဆိုရင်ကိုညီမလေးကိုအထီးကမခံနိုင်တဲ့စိတ်အမြဲဆုံးမတန်တန်ပေးခဲ့တာကြောင့် မိကောင်းကောင်းကြည်ပင်ခဲ့ရပါတယ်။မမကြည့်ချင်တာကိုဘရိုကန်ဖက်မလီရဲ့သမီးကြီးဖြစ်တာကြောင့်မိသားစုအတွက်တာဝန်ကြီးဝန်သလိုမောင်လေးညီမလေးတွေအပေါ်မှာလည်းအမေတယောက်လိုအမတယောက်လိုဦးဆောင်နိုင်သူဖြစ်ပါတယ်။ ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ငမိုးရိပ်တရာကနေခုံချသွားတဲ့အမျိုးသမီးရှုံလောင်းပြန်လဲဆေးရရရှိရဲဆိုတဲ့အကြောင်းအရာလေးပါ။ရှန်ကုန်သူဝနာတောင်တပုံမြို့နယ်တွေကိုဆက်သွယ်ထားတဲ့အမှတ်2ကမကြီးတရာငမိုးရိပ်တရာနှစ်ကနေခုံချခဲ့တဲ့အမျိုးသမီးငယ်ရင်ရှုံလောင်းကိုဒီကနေ့အောက်တိုဘာ27ရက်မိုးလယ်ပိုင်းမှာပြန်လဲဆေးရရရှိခဲ့တာလို့ရှုံလောင်းတပ်ယူပို့ဆောင်ပေးခဲ့တဲ့
ကျွန်တော်တို့ရဲ့ဒီနေ့ရီဗျူးလုပ်ပေးခြင်းတဲ့ဇာကားလေးရဲ့နာမည်ကတော့ရှင့်ကိုမုန်းနာပါအလောင်းအခြေအနေကတော့ပုံမှန်ရှင်နှစ်ပြီးတော့ပြန်ပေါ်လာတဲ့အနေထားပေါ့အခုတော့ဘော်ဒီကိုစေယုံပို့ဖို့တည်ဆောင်သွားပါပြီစပြစေယုံလာမြောက်ကလာစေယုံလာမသိရသေးဘူးစပြစေယုံပဲပို့ဖို့များပါတယ်လို့သူကပြောပါတယ်အော်တိုဘတ်20ရက်ကငွေဒရာမှာ ตุบายละไก่เอตะลงเนี่ยเอตวินงาหวยละไก่พงเนี่ยนิสสังแกปาวินปิสิตะชู่กูตระบ่มาฉันยึกเก็บไปแล้วอนุทวีตะอูคงชะตวาเรโลตะเรนี่ถั่วปอเกเรเนาะยังโกเฉซายปราหิตะอะเตนี่สุปาไปแล้วยุลางชะพวยีโกเนยอญะบาปิโลเกราเก็บไปแล้วออตุบา20เลียกะนี่20ชาวยะดิตองยะนี่บาชะแกบีมาแล้วอะกูโมเลบายมายุลางโกเปลี่ยนเลเซยอยาชิเกราลุสุมาเร နမိုးရိတ်တရာကနေအခုလိုအခုံချအဆုံးစီရင်မှုတချို့ပြီးခဲ့တဲ့လပိုင်းအတွင်းကနေရှိခဲ့ပါသေးတယ်ရှင်ဆက်လက်ပြီးတော့ရှောင်းရဲ့အိမ်မှာကားမောင်းတဲ့လူကိုလူရင်းနေပြီမေတာဖြစ်ခွင့်ရခဲ့တဲ့ကျော်စောဟင်းကြောင့်ကိုတင်ဆက်ပေးကြပါမယ်မေတာကြီးကျော်စောဟင်းကတော့အမိုက်စားတိရုံဆောင်ချက်တွေနဲ့တူပရိသတ်တရရင်းနေကိုထိုးဖောက်ဝင်ရောက်ခဲ့တဲ့အနုပညာရှင်တူဖြစ်ပါတယ် ကတော့နေပရိသတ်တရရဲ့ချစ်ခင်အပေးမှုကိုခိုင်မာရရှိထားတဲ့သူဖြစ်ပါတယ်သူကတော့နေပရိသတ်တရရဲ့ချစ်ခင်အပေးမှုကိုအဓိကရရှိထားပြီးအရှင်ကားရီကိုသာအဓိကရှိုက်ကူးတဲ့မိသားတူဖြစ်ပါတယ်ဗီဒီယိုဆက်ကားရီခေတ်စားခဲ့တဲ့အချိန်တုန်းကကျော်စောဟင်းရဲ့ဆက်ကားရီကိုစောင့်ကြည့်အပေးတဲ့ပရိသတ်များစွာရှိပါတယ်မိသားကျော်စောဟင်းကတော့အောင်မြင်မှုတွေရရှိနေတဲ့အချိန်မှာစိုးကျူဆန်းတောက်ရကနေမိုးရစေရဲချ
ပြန်တာနေတယ်ဝိပါကဆက်လန်းတွင်နဲ့ပေးတဲ့တေရှိကိုပြန်လဲရောက်ရှိခဲ့ပြီးတော့အဆိုပါဆက်လန်းတွင်ဟာလည်းအချမ်းကိုအောင်မြင်နေခဲ့တာဖြစ်ပါတယ်ဝိပါကဆက်လန်းတွင်ထဲမှာမင်းသားကြောကြောဟင်းရဲ့တဘာဝဆန်တဲ့တေယောက်စောင့်ချက်တွေကိုမြင်တွေ့ရပါတယ်ကြောကြောဟင်းကတော့အနှုပညာလမ်းကြောင်းပေါ်ကိုအောင်မြင်မြင်နဲ့ရှောက်လန်းနိုင်အောင်ကူညီပေးခဲ့တယ်ဆရာဖြစ်တဲ့မင်းသားကျင်ရှာအောင်
ကိုယ်တိုင်ချက်ပြုတ်ပြီးတော့မွန်ရိုးရာစားတောက်ဆိုင်လေးဖွင့်ထားတဲ့အစီအစဉ်တင်ဆက်သူကောင်းထက်စွာအကြောင်းကိုတင်ဆက်ပေးကြပါမယ်။အစီအစဉ်တင်ဆက်သူကောင်းထက်စွာကတော့မိုင်စာအတန်ကာလာနဲ့တို့ပရိသတ်တွေကိုဆက်ဆောင်ထားပြီးတော့အစီအစဉ်ဒီမှာပရိသတ်များစွာစေဝင်စားမှုရအောင်အကောင်းဆုံးတင်ဆက်နိုင်တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အားပေးတာကိုခိုင်မာရရှိထားတဲ့အစီအစဉ်တင်ဆက်သူတို့ဖြ
ဒီနေ့ကျွန်တော်လူမျိုးတွေနဲ့ကျွန်တော်နိုင်ငံကိုဖြစ်နိုင်ရင်အကုန်ပံ့ပိုးပေးခြင်းနဲ့ဒါပေမဲ့အဲ့လိုခွန်အားတွေကျွန်တော်မှမရှိသေးဘူး။ငါတို့ရမယ်ငါရှင်းတမ်းရမယ်ဆိုတဲ့စိတ်နဲ့ကိုကိုကိုအားပေးပြီးတော့ကြိုးစားနေပါတယ်လို့အင်တာဗျူးတစ်ခုမှာပြောသွားတာဖြစ်ပါတယ်။ဘရိုနီကာကတော့ထိုင်းဖိုင်မှာထိုးနေတာရှောင်းဝဲမရှိသေးပါဘူး။သူမကတော့အောင်ပွဲရတိုင်းကရင်အလံကိုပဲအမ
ဒီကေကိုမွန်မြလာတဲ့စစ်တောင်းလေးဖြစ်တာကြောင့်ပြည်သက်တွေကဟိမင်းသူအတွက်ဝင်းနေစစ်တောင်းလေးတောင်းပင်းရင်နဲ့သူ့ရဲ့စစ်တောင်းလေးလည်းပြပါစီလို့လက်ချက်တွေမှာဖော်ပြထားတာတွေ့ရပါတယ်။ဆက်လက်ပြီးတော့လွန်ခဲ့တဲ့အနှစ် 30ကလူပျော်ကြီးလုံးဖို့ဆုံးဖြတ်ထားပေမဲ့အေဂျင့်နဲ့မိသားစုဘဝကိုပိုင်ဆိုင်ခြင်းလို့အသက်50ခုနှစ်မှာအိမ်အောင်ပြုခဲ့တဲ့စနေထဲကလွန်ခဲ့တဲ့အနှစ်30လောက်ကကြိုက်ခဲ့ဘူးတဲ့အချက်အူပါသူ့စီမှာခင်မောင်းနဲ့ရှားခဲ့တဲ့သမီးလေးတယောက်ပါလာပေမဲ့ကိုသမီးအရှင်းလို့ချက်ပါတယ်ဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်။ ဆက်လက်ပြီးတော့အပြင်ပိုင်းကောင်းကြီးဆိုပေမဲ့ကောင်းအက်ဆီဒန့်ကြောင့်ဖြစ်တဲ့အတွင်းထဏ်ရာတွေကအခုတွေမပြောင်းသေးဘူးဆိုတော့မေမရီကြောင့်ကိုတင်ဆက်ပေးကြပါမယ်။မေမရီကတော့မြန်မာအိုက်ဒေါ်ချင်းစုံပြိုင်ပွဲမှာပါဝင်ရှင်ပြရင်နဲ့ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုရရှိခဲ့သူဖြစ်ပါတယ်။မေမရီကတော့ပြိုင်ပွဲမှာဆူမရရှိခဲ့ပေမဲ့သူမကြိုက်နှစ်သက်တဲ့ဂီတအနုပညာလုပ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဗီဒီယိုကိုကြည့်ကြရအောင်။အမြန်လမ်းမှာကားအက်ဆီဒန့်ဖြစ်ခဲ့တာပြည်သက်ကြည့်သိပြီးသားဖြစ်မှာပါ။မြေကြီးကတော့ကားအက်ဆီဒန့်ကနေအသက်ဘေးကလွန်မြောက်ခဲ့တဲ့ဆိုရင်လည်းဒီနေ့အထိဝေဒနာတွေခံစားနေရသေးတဲ့အကြောင်းကိုလူကကောင်းကြည့်ပေမယ့်ကားမောက်တဲ့ကဖြစ်တဲ့အတွင်းတိုင်းကဘူးဒီမပြောင်းသေးဘူး။စိတ်ပြက်မိတဲ့ဆိုပြီးတော့ပြောပြလာတာဖြစ်
Parishin. Dinating Sir Pigeon at Tao Yagaro, Pacom Yonema, Chingway Comedy to Kuga, Mutami Tao, Lojan Kayaris, Red Tao Yar Liva, Pagoda and Pacom Yoma, Chingway, Lila, Kalkan Bido Pianare, Mutami Winner Doha, Ottawa Nasashi and Niga, Lojan Kangayarelo, Ali Tong Microfinet, Chingway Comedy Got the Topiamare, Lojan Kayaduha, that don't set only a year, Messer Sam or Soto Pibi, Ali Tong Microfinet, Pacom Tana Guega, Chingway Yashi Pitelo Sumare. မဆန်းစမ်းမော်ဟာရှားသီးဘူပေါကောင်းသွားတဲ့ကာလံပြီးမှာလက်ဝဲမှာပြက်ရှားတန်ရရင်းနဲ့ကွယ်လွန်ခဲ့တာဖြစ်ပြီးမတမာသူတွေရဲ့လောရက်ကိုအပြင်းထန်ရှုံချတယ်လို့အမှုပံပေါ်ပါဖို့တက်ဆိုင်ရာနဲ့ပူးပေါင်းဆောင်ရွက်မယ်လို့အဲဒီကုမ္ပဏီကထုတ်ပြန်ပါတယ်။ချင်းဝဲကုမ္ပဏီတွေမှာလုပ်ကိုင်နေကြတဲ့ဝန်ထမ်းတိုင်ဝမ်ကတော့အခုလိုပြည်သူအလုံးမလုံးကြုံတဲ့ကာလမှာငွေသိန်းသူတွေရ
ကိုရဲဆောင်ဟာလည်းပဲအလားတူပွဲလွန်သွားတာဖြစ်ပြီးလူတစုကကိုရဲဆောင်ရင်ဘက်ကိုစကေးပါနဲ့ထိုးပြီးတဲ့နောက်ဖုန်းနဲ့ပတ်စံတွေကိုလူရဲယူဆောင်သွားတာလို့ VSB ကုမ္ပဏီကသတင်းထုတ်ပြန်ထားပါတယ်ရှင် ဆရာပြီးတော့ချောင်းမျိုးမှရထားတဲ့စနေပီရှင်ကိုခေးတဲ့တင်ကြီးကဝင်တိုက်ပြီးတော့ခုနှစ်ဦးကွယ်လွန်ကစနေဦးတရားရရှိသွားတယ်ဆိုတဲ့အကြောင်းအရာလေးပါမကွေးတိုင်ချောင်းမျိုးနဲ့ဩစာတော်ကြီးဝါနီရေတံကြောင်းချောင်းကြောင်ရောင်းသွားတဲ့ကားလမ်းပေါ်မှာလမ်းမရထားတဲ့စနေပီကားကိုကန်တာမျိုးစားကားကဝင်တိုက်ခဲ့ပြီးတော့အများပြားကွယ်လွန်ထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်ဒီနေ့မနက်6နာရီခန့်ကအ
Erichin Ramoma, Jato Umani, Susuva, Kona Uguelo Ginga, Jacona Umanga, Susuva, not as Sena Ugaro. Tigai dea yashi dobido, dea yadurigo, Tamu nepido seogo, Busan Pari, Diavarisha. Celebido, a tatani Israel, Glee, Chirago, Kabai Naga, Dane Quedore, Jessin Chiboris, Red Jaya Liba, Kabai Naga, Glee, Amir Ego, Dane Quirama, Ego Makwemi Bene, Glee, Chirago, Quemi, Jessin Chiboga, Diavare. အရင်ဖြစ်စဉ်ကိုမျက်မြင်တွေ့ရှိရသူတဦးကတော့သူ့ရဲ့လူမှုကွန်ရက်ကနေတဆင့်ဖြားဝေရေးသားထားတာဖြစ်ပါတယ်။အဲ့ဒီကလေးရဲ့ခြေထောက်ဓာတ်နဲ့ခွဲခံရတဲ့ဖြစ်စဉ်ကိုကလေးမိဘတွေကချက်ချင်းမသိသေးဘဲနဲ့ကလေးမိလက်ပေါ်ကိုသွေးတွေရွှဲလာတာကိုဘေးကလူတွေကမြင်တော့မှသိရတာဖြစ်ပြီးဇင်းမိမှရှိတဲ့စီကံကိုလိုက်ပို့ရတယ်လို့ကိုယ်တိုင်ကြုံတွေ့သူကလူမှုကွန်ရက်မှာရှိပါတယ်။
Selebido, Toga Nijango, Telaro, Tamina, Nakebule, Lusulare, Tudang, Jango, Tinsa, Pidimare.
ဒီဥဆောင်တူတာအောင်ကတော့အပြည့်ပြင်းဆုံးတိရုပ်ဆောင်ချက်တွေနဲ့တို့ကြားရဆက်ကောင်းတွေမှာအပြည့်ပြင်းဆုံးအကောင်းဆုံးတိရုပ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ဗြိတိန်တရရဲ့အပြည့်မှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။အခုခါမှာဆိုရင်တော့တိရုပ်ဆောင်တူတာအောင်ကအနုပညာအလုပ်လုပ်ဖို့နေကနေရှန်ကိုတက်လာခဲ့တဲ့အချိန်ထမင်းငတ်တဲ့အချိန်တွေရှိတယ်။ဟင်းငတ်တဲ့အချိန်တွေလည်းရှိတယ
ပြောပြလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့အိစာရီအတေးရေခိုင်းနေတဲ့သူမကိုညနာစူပုတ်ပြီးပြောလိုက်တဲ့တာရီရဲ့စကားကြောင့်ဦးတောင်ရှင်မကရတဲ့တင်စာနှွေဝင်းကြောင့်ကိုတင်ဆက်ပေးကြပါတယ်တာရီမွေးဖွားခြင်းကနေတမီးလေးမွေးဖွားတဲ့ချိန်ကြီးကလေးလေးကိုချင်ရတာပါကလေးလေးရဲ့ဗီဒီယိုလေးကိုလည်းလူမှုကွန်ရက်မှာအမြဲတမ်းတင်ပေးနေရှိပါတယ်အခုမှလည်းကျောင်းတက်တဲ့အရွယ်ကိုတာရီကရောက်နေပါပြ
ပြောရှင်စရာကောင်းနေတာဖြစ်ပါတယ်အခုမှလည်းကလေးတွေကိုစာလုံးနေတဲ့ဗီဒီယိုကိုဖော်ပြလာတာဖြစ်ပါတယ်အခုမှလည်းစာရေးခိုင်းနာကိုစာရွက်ပေါက်နေတဲ့ဆိုပြီးတော့လူလဲကြနေတဲ့ကလေးတွေကြောင့်ပြောပြရင်းနဲ့ပြောနေတာပါစနက်ပြီးတော့ရွှေနှစ်ရာတစ်ဆက်ပို့တဲ့အထိရရှိခဲ့တဲ့ထိဆိုချက်ကိုစကူနိုင်ခဲ့ပြီမဲ့မိမနဲ့တာဖြစ်သူတည်သွားမှာဆိုရင်လည်းအတွက်ကာရော့စက်ကောင်ပုံကိုဝစ်
ဒီကနေ့ထိုးဆက်လာတဲ့အဖြစ်အပျက်ဟာအံဩဝရကောင်းပါတယ်။တာမန်ဆိုရင်တော့လူတအူးဟာတမောင်များစွာရရှိတဲ့ထီဆွေကိုရရှိပြီဆိုရင်တော့မိသားစုနဲ့အတူပျော်ပျော်ရွှင်ရွှင်အံဝဲခံနေမှာကတော့အသေးကြပါပဲ။တို့ပေမဲ့ကွာရှင်မြို့မှာနေထိုင်တဲ့အမျိုးသားဟာရွာတရား 60年ထီလက်မှတ်သုံးဆောင်ဝယ်ယူခဲ့ရကနေနေရာတစ်ဆက်ကိုတန်ရမယ်ထီဆိုကြီးကိုစုကူနိုင်ခဲ့ပါတယ်။ဒီခါမှာထိပေါက်တာကိုတည်သွားရင်မိမနဲ့သားဖြစ်သူဟာအလုံးမကျိုးစားတော့မှာဆိုရင်တော့အဝါရောင်ကတ်တုံးဆက်ကောင်မက်စပေါ့ဆိုဝယ်စင်ပြီးတော့စုသွားယူခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အမေဖြစ်သူကနေမကောင်းတာကြောင့်မိသားစုအားလုံးအစားစားနိုင်ဖို့အတွက်တူတန်မှုထားရတဲ့စုတစိမ့်တွေကိုပြန်လည်ရ
ဆိုရစိတ်တွေကိုရရှိခဲ့ပါတယ်၎င်းဟာအမေနဲ့အကိုဖြစ်သူတို့နဲ့အတူတင်းငယ်တဲ့နေရာလေးတစ်ခုမှာနေထိုင်ပြီးတော့သူ့ရဲ့ဆိုရစိတ်တွေကသူ့ရဲ့တံမိုးအစီအစဉ်ပိုင်ဆိုင်မှုဖြစ်တယ်လို့ယုံကြည်ခဲ့ပါတယ်သူ့ရဲ့မိခင်ဖြစ်သူဟာလုံခြုံရေးဆောင်တဲ့တန်ရှင်းသမားဖြစ်တဲ့လောကန်ကဲပေမဲ့ကာယောဘာကြောင့်အလုပ်ပြုတ်သွားခဲ့ပြီးသူမဖျားနာလာတဲ့အခါမှာမိသားစုမှာစားစရာ
ကျွန်တော်ရဲ့ပုံစံတတော်ကြီးကိုလက်လက်မြန်မြန်ပြန့်နှံ့သွားပါတယ်ဒီကလေးကဒီဆုရဆိုင်တွေကိုချင်းမြန်လို့ပဲသူ့လိုချင်တာကိုအရာယူနိုင်ဖို့ သူခက်ခက်ခဲခဲစူးစမ်းကြရတဲ့ဆိုတာကိုလည်းလူတိုင်းကနားလည်သဘောပေါက်ပါတယ်လူတော်တော်များများဟာ၎င်းရဲ့ဘုတ်အာမအပြုသဘောဆောင်တဲ့မှတ်ချက်တွေကိုသာပေးခဲ့ကြပြီတချို့သောလူများစွာကလည်းတစ်ဖက်တစ်လမ်းကနေအကူအညီပေးနိုင်ဖို့အတွက်၎င်းတို့ကိုစုံစမ်းကန့်လန့်ခဲ့ပါတယ်အမျိုးသမီးတယောက်ဟာစူးတဆိတ်တွေကိုဝယ်ယူမဲ့အစား၎င်းရဲ့မိသားစုအတွက်စားစရာနဲ့လျှက်စက်ပန်းကားတွေကိုအခမဲ့ယူဆောင်ပေး
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ရဲ့အသက်ဆုံးရှုံးသွားပြီးခဲ့ပါတယ်။ထရင်တာနာတစ်ခုကလည်း၎င်းတို့မိသားစုအတွက် စလပီရောတမကိုအလုံးမလုံးဖဲနဲ့အပြင်းထွေနေတဲ့လို့ပြောဆိုနေတဲ့ချစ်ခင်မို့စစ်တဲ့တို့ပြီးလေပင်းညှလိုက်တဲ့ရေပွဲလူကြောင့်ကိုတင်ဆက်ပေးကြပါမယ်။မောင်နဲ့ရေပွဲလူတို့ကတော့အမြဲတမ်းဟာသားတွေနဲ့ပရိသတ်တွေကိုရင်မောစေခဲ့တာဖြစ်ပါတယ်။တရုတ်ကိုတရားဆေးထိုးစားနောက်ရင်လည်းချစ်ရသူနေရာပါပရိသတ်တွေကလည်းသူတို့ရဲ့ဗီဒီယိုကိုကြည့်ပြီးတော့ရင်မောနေခဲ့တာဖြစ်ပါတယ်။လူမောက်ကရမှာ
out Tarapjabare. Eddie Pianida Saint Yu Tayo, Gigo, Jizer Tarapjabare. Celebido, Pansy Cantayara, Salila, Niva, Shivi, Pibime, Lumia Tadure, Ma, Pawela, Jemishi, Theo, San Sema, Jango, Dinsa, Pijamare.
Liu Sang Sima Garo, Lulu no Shamuma Pang and Gabido, Lima Gani speak out Lupi Gira, Kipare. Dajam Lu, the Yu Sang Sima Gun, Tangna Setakuni, Ogala Naseli Anima, Sigansiga, Nima Pansi Gabido, Tangta Gira, Kipare. Sigansiga, Nega Yamabe, Pito Cheto, Sudo Pupo. You did not go women than a tarita my dito go piano big every bit, Pansi Katayara, Tanito Javi Pieta, Liu Sang Sima Guru, Piano Pijamashi Divago. ပြန်လို့ဖို့စွတ်တောင်းနေကြတာဖြစ်ပါတယ်ဆက်လက်ပြီးတော့သူတို့သားရဲ့အရှက်မောင်းနဲ့မလိုက်အောင်ပူနေတဲ့သူတို့သမီးအတွက်ပခုံးဖို့တက်ခိုင်းခဲ့တဲ့ဓာတ်ပုံဆရာရဲ့လှုပ်ရကြရှင်မောင်းကရတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်မကြသေးမီကမှလူမကွန်ရဲ့ပုံမှာမင်္ဂလာပွဲရဲ့နောက်ွယ်ကပြီးဖိုင်ကိုတင်ပေးရနာလူတိုင်းကရှင်မောင်းစီခဲ့ပါတယ်သူတို့သမီးနဲ့သူတို့သားဟာစစ်ဆရာကောင်းတဲ့
dua. Dalam siaga, kongnalong ko syawai wu pi dua bi terutami ko komo takai lagi. Di konga terutami ko ayah pusi siwi tu ma ye pemban dragu. Cuma siaga, tapiang neska ko pemban siwa le. Terutami ada ane tak ko cehni piran le. Dalam siaga, wisang pemban dragu lapa sone ataya sopiang cehni pi ke bare. Ilo dapat siam muda soin terutami ne terutaga bama sebu siam lupa ne. Lapa ne minglasang dapat dapat yasin mesura karo hujji bare. Macam ni kan ahmaro lumia suka dapat siaha. Ati dapat selon kere lutin jawi tercoga ija pula terutami ko kruna tani jawarish. Selebihnya terkira-kira nyelau ne kolong telah ne yosian tiusang kerme desi jawin canggu desa bejmare. Terhaku ya cangsel dekune lama desi jawin ka mamu bayshin cawbelu ne papawen. Di banyu sekarang ne nama titi tata thangde tage dua. Tukai tu kamaro desi jawin ka luca nyato mitbiwa tu ya laku le erike ni thaya terdomya nyato bojare lutemare. Erike ka saizya nyazuba teru ye mudbi sekarang ne ko papawen ne desa niama desi jawin ye pungsa mudji pueli siware. Erichenga desi jawin ka nima anyama kaya yare lu jami telu thala demya nama ji ka terdomya nyama kale nyama song tiu sang thala tuyaware. Tumane dua ni songgaro college niwe ne nyuwe do cipame. Tumaha ajuega nama ya ni cimawe yosienga ni enayu kerawa. Tumahu cedah turi dua karo cikwe siawabe. Tumaha abu ajuega udah tayang lani sih cedro. Tumaye piu muriale cikhe mu kau ni sih. Tumaye ngebuah kali piale awi ni sih cipare. Desi jawin ha nama yosien akhirni mitwi telat cipare. Mibare ha yosien menta akhirni ujawin ne. Yosien mitwi akhirni terdemu cipare. Desi jawin ha petah cikgu kengiare nama jo tiu sang yosien mitwi dia cipare. Desi jawin ha terhangku ya kuna satu kuna ma anuai tuwa sih sakane akhirni su yasi kebare. Desi jawin ha cuaca tong sakakarong mampu bayi yosien cipare. Dari dah ma swirong piang cipiro. Tongwei college niwe. Kita dulu ni dulu bawa itu sangat baik. Tu ya yosian kari garu. Terhaku ya cawasan aku ni mah ni awal ni je ni wen udah demo. Terhaku ya cawasan cawu ni mah suatu ni bayu itu wen udah nyesan. Baru lulu ni tu sah mewen. Cuma aku cawe so naik desi cawe mama ni. Aduh masa tu ya mana kacang bagai ni terhaku sangat aku ni mah yosian ni ngasat aja ni. Yosian taji pusuwe kena aku tayar ke ya mah. Desi jawin ya PDS kari ya PDS kata ni gule, tiada popya pejamare. Amel ni negaroh kucinga Amerika kalau mahodogu, alo apa apa kartu dan ni leh cinsuro. Nengan kasa je media yosin sakari piang juza jadi jene. Aku biasa tetegale tole tojare le. Aku biasa tetegale tole tojare le. Juza cara aku Amerika ya le. Terus leri aku pemu pemesui kawane tentu si mang tenla naik melu Amerika ne. Amerika roh tipu mahku ye lupa kai badi piro kuda cie kuye Amerika ne mulu. ในช่วงนี้อเมริกาจะมีสัญญาเมื่อมีเงินเข้าโบตุยาร์ของแม่ตาปีที่ชนิดนี้สูบบุหรี่ที่สิ่งจะวิธีสูบบุหรี่ที่ชนิดการอ่ะช่วยป้องกันในจีดันเปรีกอมูเจนเจมูอามูโร่เนี่ยเต็มเลยที่ชนิดก็ตัวพัดที่สูบเก็บบุหรี่ใช่ที่นี้เป็นสัญญาเจเนจางยาการอ่ะแม่เลี้ยงมีบ้านเล่เล่คอยอยู่ในเด็กคนเพื่อนก็ไว้เพื่อนบีร์อ่ะแต่ไม่ได้เลยกลิ่นอุบัติเหตุอะไรส่วนจางยาลีบ้า แม่เลี้ยงมาไม่ได้ก็เอาตัวนั้นเสียคนเดียวไม่ได้สบายก็ยอดเรื่องมาเล่เล่คอยอยู่ในเรื่องส่วนตัวของเพื่อนก็เชื่อว่าในปีตุลาก็วันวันพันธุ์ที่เกี่ยมาแต่ไม่เป็นเรื่องเกลี้ยงเนี่ยพันธุ์ไม่ได้ดูตีอามาเลยแม่เลี้ยงเชื่อมีอาตาเซมิโอเนี่ยยังอีกหนึ่งดาวเชื่อว่าเป็นมาชีเลยไอ้สาวพี่สิบคนรักกูกูตะโกอุ้งตะโกก้าวยังนี่จ้าพอวิจัยในทางนี้ตุลาก็คนยิ่งต้องเก็บเยอะลูกคนยิ่งเต้นเนี่ยเชื่อว่าในปีตุลาก็ไอ้
အဲ့ဒီလိုဝမ်းဝဖန်းစီခံရပါလေအသက်ဆက်သုံးနေအရွယ်မိကလေးငယ်တအုပ်နဲ့အသက်9နှစ်အရွယ်ရောက်ကြတဲ့တအုပ်ကိုဖမ်းမိခဲ့ပြီးတော့ကျန်တဲ့သူတွေကတော့ထွက်ပြေးလွတ်မြောက်သွားတယ်လို့သိရပါတယ်အဲ့ဒီကလေးနှစ်အုပ်ကိုစစ်ဆေးရမှာကျိုးကျော်ရက်ွက်တွေမှာနေထိုင်သူကလေးနှစ်အုပ်ဖြစ်ပြီးတော့သူတို့ကိုနားမလုံးဖို့ဆုံးပါပြီနေထိုင်ရလမ်းကိုပို့ပေးခဲ့တယ်လို့မြားရင်နဲ့တောင်လူ
ပြောင်းလဲတဲ့ဆိုင်ရာကိုတော့ဖြစ်လာတဲ့တယောက်ဆောင်နိုင်ရှင်မြို့ကြောင့်ကိုတင်ဆက်ပေးကြပါရစေ။အခုတစ်ခါမှဆိုရင်တော့တယောက်ဆောင်နိုင်ရှင်မြို့ကတော့အကုသို့များလို့အနုပညာသမားတွေဖြစ်လာရတာပါဆိုပြီးတော့အခုလိုရှင်းပြခဲ့ပါရစေ။အားမျက်စိန်ကတော့အေးရဲ့ငါတို့ဘဝကလည်းကိုဖုံးအောင်ကိုမပိုင်ဘူးတော်တော်ဆင်းရဲနေပြီ တော်တာထွက်ထွက်နဲ့တရဲလောက်ပြီးတစ်ခဲသွားပြီးတော့တိုင်တဲအောင်မယ်မောလိုက်တာဒီလိုဘဝကြီးမလို့ခြင်းဘူးလူမသိသူမသိပြင်ကြရတဲ့ရေးချင်ရရင်အဖမလောက်ခံရတဲ့သူပဲဖြစ်ချင်နေဆိုပြီးတော့မှတ်ချက်တင်ရေးသားရမှာတယောက်ဆောင်နှိုင်းရှင်မျိုးကလည်းဟုတ်တယ်အမကြီးအနုပညာသမားတွေကတော်ရုံအားကိုးသူနဲ့တော့အနုပညာသမားမဖြစ်ကြဘူးသမားတွေတင်လို့ရတယ်တမီးတို့တင်လို့မရဘူးသမားတွေပြောလို့ရမယ်သမီးတို့ပြောလို့မရ
ဖြစ်လာတာပါဆိုပြီးတော့ဖက်ချက်တွေနဲ့အပြန်အလှန်ရေးသားပြောဆိုနေတာတွေ့ရပါတယ်ဆလဗီတော်မွေးနေ့မှာချစ်ဖက်ပရိသတ်စီကမွေးနေ့လက်ဆောင်တွေညချင်ရရှိခဲ့ပြီးပီတီတွေနဲ့ဖြတ်တန်းနေတဲ့မယ်ရီဂျာကိုတင်ဆက်ပေးကြပါမယ်အဆိုတော်မာလီမယ်ရီဂါတော့ထူးခြားတဲ့အတန်နဲ့တချင်းတွေကိုကိုယ်တိုင်ရေးပြီးတော့ကိုယ်တိုင်တည်ဆိုတဲ့အဆိုတော်မာလီယောက်ဖြစ်ပါတယ် မယ်ရီကတော့အဆိုတော်တယောက်ဖြစ်ပေမဲ့ရုပ်ရည်ကလည်းအရင်ချစ်ဆရာကောင်းတာကြောင့်နောက်ပိုင်းမှာရုပ်ရှင်ဇာတ်လမ်းတွေတွေကိုပါရှယ်ကူးနေရတာဖြစ်ပါတယ်လက်တလုံးမှာတော့မယ်ရီကနိုင်ငံရေးအခြေအနေကြောင့်အနုပညာအလုပ်တွေကိုဖြည်းဖြည်းနဲ့ပုံမှန်လုပ်ကိုင်နေတာဖြစ်ပါတယ်မနေ့ကအော်တိုဘာ29ရက်ကတော့မယ်ရီရဲ့မွေးနေ့ဖြစ်ပါတယ်မယ်ရီကတော့နှစ်စဉ်နှစ်တိုင်းသူမရဲ့မွေး
ကျွန်တော်တို့ကအမ်ပလက်ဒီနေ့နေသိမ့်မကောင်းလို့စာလဲမပြန်နိုင်လိုက်လဲမနှွေးနိုင်လို့လက်ပညာခွန်နိုင်မှာပဲခါတိုင်းနှစ်တွေလိုပဲ ဆက်လက်ပြီးတော့လူငယ်တွေလိုင်းမမေနိုင်လောက်တဲ့စတိုင်တွေနဲ့ပြည်ဦးရဲ့မျိုးမှာအပြည့်ရုံနေတဲ့နေမျိုးအောင်နဲ့အပြင်းစိန်တို့ပြီးမောင်းတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ရွှေရှင်နယ်ဗီဒီယိုတိကျအောင်နေမျိုးအောင်ကတော့ပရိသတ်တွေကိုနှစ်ပေါင်းတော်ကြာအနုပညာနဲ့ဖျော်ဖြေတင်ဆက်ပေးသူတယောက်ဖြစ်ပါတယ်။ နေမျိုးအောင်နဲ့အိမ်တော်ကြပြီတဲ့နောက်မှာတော့မိသားစုတာဝန်တွေကိုထမ်းဆောင်နေသူဖြစ်ပါတယ်။ပရိသတ်တွေကလည်းချက်ဆရာကောင်းတွေနှွေးထွေးတဲ့နေမျိုးအောင်တို့တမိသားစုလုံးကိုချစ်ခင်စွာနဲ့အားပေးနေကြတာဖြစ်ပါတယ်။လလလလလနေတတ်ပြီးတော့စိတ်တူကိုယ်တူလည်းရှိတဲ့နေမျိုးအောင်တို့ဇနီးမောင်နှံဟာမကြာခဏဆိုသလိုခီးရီသွားလည်းရှိပြီးတော့လက်ရှိမှာလည်းအေးချမ်းလို့နဲ့ပြည်ဦးလည်းမျိုးနဲ့စီကိုရရှိနေတ
Chapare. Celebido, Brahma Uso, Gurai, Tiso Tare, the Chile de Bobo, Breta Sigo, Chapia Lare, Shimula, Tango, Disapijamare, Midajo, Shimula Garo, Nugget Sansan style designer, Yanji Kanunaja, Breta Miglini, Chicken Mugu Yashigera, Chapare, Shimula Garo, Celebre Midatia, so we made it, Tonya in the Chin and Vidigo, Shaguni Rapi, and Lumina Lushamurigo, Satai Sodro, Lokani Rapiabare, Tigrimano, Shimula. Chicken Abide Breta de Edward, Wadasia, drink out Kumu, Yopia Nakibare, Shimula Garo, the chain Abbey Mamia Sago, Chago Gavilet, Dinemaro, Tupura, Tiso met the chain down Breta, Kup Yopia Nakibare, Shimula Gar, hey, Majamino, General Promazon Sutari, the Chinese Suro, Shinny Cody Babi Pia Suvino, Promazon Tiso Tari, the Chinese Koko, Breta Sigo, Majagi, Chapiaro Menu, Yopia Nakibare. Shimula Garo, Tio Sam with Adia Pietamaga, a busoino, Soro Dialu, the Chene Goba, Tisunia Piapare. Celebido, Pacquasan, Chenjin, Chenida, Gesago, Yeji, Quinje, Loni Jalo, Pacquenide, Soro, Socrates Mula, Jango, Dinsa Pijamare. Nimado, Tinsu Piaguegani, the same Nemeji, Luja, Yana Gere, Kayan Dali, Socrates Mula Goro, Guchendi, Abin Nitanide, Breta di Nyajiba. Asura Mulaha, Leshima, Kake, Jantanone, Matia, Lumyan Nemima, Yoshi Nira, Chavare, Diamele, Chita Breta Dine, Sadem Biabene, Tuya Losha Murigo, Lubuko Yamani Descent, Tembe Niraja, Muliri, Se Inira, Chavare, Asura Mulagaro, Mirano, Breta Dika, Tuim Tajazibo,
ตรีเป็นนี่รับเฉพาะเนี่ยตัวแม่เอ๋บตรีเป็นนี่เนี่ยเป็นชุดแบบนี้ดูเรื่องจำมาเองคือใส่จากวัวเมียนตรีเป็นนี่รับเฉพาะเนี่ยสุรามุลากาโร่พักว่าสาจินจินเฉลี่ยกิสาโก้ยืนจีบคนเจริญนี่รูปปากวันนี่มาเนี่ยผู้บุญผู้เบียบเฉลี่ยเสียงเปียกว่าโก้ยูฟี่จะคนเปียบเสียงกษัตริย์มาจากมีเปลี่ยนเดียร์ตัวโลตัวโลนี่ลูกบี ถ้าเดียร์เดียร์ลงมาอวดดีเนี่ยปีดูเรื่องมีมีดาวมามาอินุมีบิดาตีบิดาโอเคเอาไปถ้าเล็บเชื่อไหมไหนบีน่าก็ชีดตัวโก้เป็นสันนิษฐานลุงเงินลุงเงี้ยเดียวเชียนสิ่งละขมยารุขมยารุเย่ป่าวเอ็มบุกจินสามุตนาจินามุสานาดังมุเรโก้เนี่ยเพียงเนี่ยต้องเนียร์มินิจาราละมาสานาเดดอราละกูจินสัตย์มาชีดเดดอราละสับเปียนงชาร์เรสีเดดเอโก้ใช้ตัวเองแค่เนียร์บีละเนี่ยถ้าเดือดานิจาบาลุพี่โอเนบีเม เนี่ยถ้าเกิดยังไม่รู้มาปานเนี่ยบอกว่าลูกมูลายตัวยังแค่สาจะดีกว่ากูรู้ปากกูยังสอนเนี่ยสีตาลาราตัวยาวเลยมันยังไงบ้างก็ดีเจลูกอะไรก็มัวอย่างเนี่ยลามิกพี่อารมณ์พี่เอจ้าลูกมึงก็ยังพอมาหุ่นเป็นตานิสุญญ์เนี่ยพี่อ๋อลูกก็เสวยดีไซน์สังจีนี่รับเฉพาะเลยสำหรับพี่รู้เจเนตุเรโก้เป็นเราเปย์พี่นายพี่นายเชิดตัวยาตินซาลีกูรู้มันล้วนใส่ยาบุสุเรมัวอย่างจังกูตินซาเปจมาเลยที่สามมัวอย่างก็รู้พี่แค่เนี่ยเดี๋
ဒီနေ့ကတော့ရှင်ရည်နဲ့နောက်တရားကိုတော့မရှင်ရည်ဘူးမိမိလေးဖြစ်နေလို့ဖြစ်ဖြစ်ဆိုလိမ့်မယ်ဆိုပြီးတော့သူ့ရဲ့ ဆလဘီရောစိုင်းဘုတ်တက်ချိတ်တဲ့မြူသားနှစ်ဦးဒက်လိုက်ခံရတယ်ဆိုတဲ့အကြောင်းအရာလေးပါပဲခူးတိုင်ပြည်မျိုးမှာစိုင်းဘုတ်တက်ချိတ်တဲ့အချိန်မှာအမျိုးသားနှစ်ဦးဒက်လိုက်ခံရရတယ်လို့သိရပါတယ်ပဲခူးတိုင်ပြည်မျိုးမျိုးဆောင်လမ်းမှာဒီကနေ့အောက်တိုဘာ20ရက်မနက်ပိုင်းမှာစိုင်းဘုတ်တက်ချိတ်တဲ့မြူသားနှစ်ဦးဒက်လိုက်ခံရပြီးတော့ခြေထောက်နဲ့လက်တွေလှုပ်မရတော့ပဲအရေးပြားတွေနဲ့သ
ကလေးကစားစရာအရွယ်ကလေးတွေကိုကိုယ်ပိုင်မှတ်စိနဲ့ထုတ်လုပ်ခဲ့ပြီးတော့စီဝိုင်းစင်တာမှာပို့ရန်ရောက်ပါတယ်။အထူးသဖြင့်လူကြီးတွေတောင်ကိုယ်ပိုင်စီဝိုင်းတစ်ခုတည်ထောင်မှုအတွက်ခက်ခဲများစွာကိုကြုံရနိုင်ပါတယ်။အခုပေါ်ပြထားတဲ့ကလေးငယ်ကတော့အသက်ဆယ်နှစ်အရွယ်ရှိတဲ့ပေးရွှဲစာရဟာ ကလေးကစားစရာအရွယ်ကလေးတွေကိုကိုယ်ပိုင်မှတ်စိနဲ့ထုတ်လုပ်ခဲ့ပြီးတော့စီဝိုင်းစင်တာမှာပို့ရန်ရောက်ချခဲ့ပါတယ်။ကလေးဟာပထမဆုံးစတင်ရောက်ချတဲ့အချိန်မှာပဲပစ္စည်းပြတ်တဲ့အထိကြောင့်အကောင်းနေခဲ့တာဖြစ်ပါတယ်။ဒါကြောင့်အချိန်ခဏအတွင်းမှာစီးပွားရေးအောင်မြင်လာခဲ့ပြီးတော့မာစီရီကားတက်ကြီးကိုချက်ချင်းဝယ်ယူနိုင်ခဲ့တာဖြစ်ပါတယ်။ ဆက်လက်ပြီးတော့အနုပညာသက်တမ်း73နှစ်ကျော်အောင်ကြိုးစားခဲ့ရပြီးတော့အခုအချိန်မှာအောင်မြင်မှုရရှိခဲ့တဲ့အကြောင်းပြောပြလာတယ်။တရုတ်ဆောင်သုတအောင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။အခုတခါမှာဆိုရင်တော့တရုတ်ဆောင်သုတအောင်ကအနုပညာသက်တမ်း73နှစ်ကျော်အောင်ကြိုးစားခဲ့ရပြီးတော့အခုအချိန်မှာအောင်မြင်မှုရရှိခဲ့တဲ့အကြောင်းပြောပြလာခဲ့ပါတယ်။တရုတ်ဆောင်သုတအောင်ကတော့ကျွန်တော်ဘဝမှာကြာရှုံးခ
ပြောပြရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်မှာငွေဆိုတာမရှိဘူးဒါပေမဲ့ကျွန်တော်စူးစမ်းခဲ့တယ်ကျွန်တော်ရန်ကုန်ရောက်တာ 73နှစ်ရှိပြီကျွန်တော်ဘလောက်ပဲခက်ခဲနေပါစေမကောင်းတဲ့သတင်းမျိုးကျွန်တော်ခံစားရတဲ့ပုံပဲတော့ကြတယ်စိတ်ညစ်စေတဲ့သတင်းမျိုးတွေကိုအင်ကိုဘရောမှမပြောဘူး တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကိုရီးယားနိုင်ငံမှာလူတရာကျော်200နီးပါးကွယ်လွန်ခဲ့ရတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။တောင်ကိုရီးယားနိုင်ငံဆိုမျိုးအနီးအီထဲဝန်းမှာအော်တိုဝဲပါတီကျင်းပတဲ့ပွဲမှာ
ลูกบ้านทางการเมืองจะเปลี่ยนเมืองโดยวิธีการใดเนี่ยลูกยามยาลาลาจังเอาสิ่งเปลี่ยนแปลงไปแล้วเนี่ยจะเกิดอะไรขึ้นที่อาจารย์นิบาสีไปแล้วแต่ยาสีตัวนี้ไม่เปลี่ยนลาลาจังเกษตรผลิตก็ยังไม่ชินตามมาทำอะไรสมบัติของอุตวานนั้นเสียชีวิตกันในต้นเส้นเดียดที่ต้องยาด่าเจ็บปากกันลาจังลูกสีก็ส่งผลรบพิจารณาอุกุพิเศษมาแล้วก็ยังไงเนี่ยสวาสงลูกสุรายเปลี่ยนลายสีส้มผิวไป วิญญาณตายไปในมารอกระบาดเจ็บใจเจ้าและโอเหตุดูให้นิจาวิโรเตสองตัวเรียนเชิงเราได้โว่ใช้เช่นเต็มเท่าไหนตีเวเน่แม้เป็นมาอวยใจเนี่ยแต่สิพออุทาจาระโว่เส้นกลางส่วนนี้มาเลยแต่ยาสีตัวนี้เตียจอยสีนี้วิโรเข้มแข็งกว่ายาเนียมาเลยเตสองตัวเชิงเราหาเสกสีนี้วิโรเลยตียามาเลยอากูจีมีเอาเสียท่าตัวแล้วแต่เส้นแลนี่เนี่ย แล้วมารีมาลูกจีเรก้าตัวเวอเหตุนิจจามโนตาวิชิเหตุผลนี้เนี่ยแกเซ่เวนเดียมาเนี่ยจะรอเล่นเล่าเชิงนี้รับเข้ามาเนี่ยพอเราตัดตัวเรียมีตัวมีว่าเชื่อจังมาทบทวนในตีว่าวพอเราตัดตัวเรียนเอาแทนตัวเราชิมชิโรมตียาตีว่าวสวาเปิดกูกูรียามีมาในงานตายเลยตัวยาวจาราชิมาเลยเช่นสำหรับเราอนุทินอาชีพจะชอบยันเลยลุ่มยาวลาลาหาวันตาบีเนี่ยเจสุเจียจามชิวุลสุลาเร่มีหมอกวันจังกูเกษตรไปจะมาเนี่ย เอาละวันนั้นเสียเงียบไปก่อนนึกยังเชื่อจะชอบยันเลยลุ่มยาวลาลาในปัตตานีเวทามีเบเมเจสุเจียจามชิวุลเตี้ยสังเฮมอกงาลุ่มพ่อพยากรณ์นี้จะเสียไปจะมาเนี่ยท้ายดามไม่ดีสุรพบุญเนี่ยอยู่ที่ประกาศวิมานตานุตัวจะเจ้างานนี้ยันเลยลุ่มยาวลาเคราเนี่ยปัตตานีโคโลกเจ้าเคราวะท้ายนั้นเสร็จกูเนี่ยเฟวายลามา เรื่องอะไรเรื่องชาวมูลนี้สนับสนุนมาป้องกันเรื่องสุรสุสเวจเนี่ยภาษีที่อาศัยส่งแข่งขันอะไรสุรพบุญเนี่ยอยู่ที่ประกาศวิมานตานุเนี่ยรู้ว่าคนยังสามารถมาโพสต์เจมูจ้าภาษีแข่งกันอะไรทรายดามไม่ตีรุตัวฮะเอาละวันนั้นเสียเงียบไปก่อนยันเลยลุ่มยาวนักเกียรติเจ็บไปเลยสุรพบุญเนี่ยส่งเสียงอินฟลูเอนซ์อะไรพี่เด็กวิมานตานุฮะวิกฤตในทางนั้นเสร็จกูเนี่ยอีเปล่าก็ภาษีแข่งกันอะไรพี่ไปแล้ว ในท้องนั้นเสร็จกูเนี่ยดีเซมาลามาปู่มาเงี้ยงาการจีอปาเวนเอาแต่ปู่มาตะชูเนี่ยท้องต้องเนี่ยสีช้ำมากแข่งกันอะไรพี่วิอีสัยเจ้าท้องเนี่ยมาตั้งเนี่ยคุยกันเจ้าช้าแข่งกันอะไรเปล่าเนี่ยลุ่มยาวเขียวพี่บ้านเนี่ยรอยดำไม่ดีก็รู้ลูกคุยกันสามีนามาโพสต์เจมูจ้าแต่พ่อวันนี้ก็ในท้องนั้นเสร็จนักคุณเนี่ยมาชลาเสร็จยังก็พันสีแข่งกันอะไรพี่วิปู่มาเงี้ยงาการจีเนี่ยผู้คุยแข่งกันอะไรพี่ก็ คนละกันจะมาเปลี่ยนเรื่องเล่าเขียนรับเชื่อเลยในท้องนั้นนักคุณเนี่ยมาชลาเลยเที่ยวสารลูเมียเปลี่ยนดิวอินราจอสินไปคนเนี่ยทรายดาวไว้รูปป่าวเวนุบิญญาเชื่อจะโชว์ว่าเจ้าทางการนี้ลบไปเกิดแล้วแต่ชาวเน็ตนุบิญญาเชื่อในกูเลยไม่ยอมติงเกล้าเลยสิเกว่าเลยเรื่องอะไรนั่นเนี่ยนิวากาลาเดม่าเดม่าเปลี่ยนดูเรื่องในไงจะจวนลูกชายดูเรื่องเนี่ยนุบิญญาเชื่อในกูไม่ได้ยาพันสิเตียสเวสุเกเรเดียนุบิญญาเชื่อจะช่วยในอินเดียกูเลยใช้ไป
ဒီနေ့မှာတော့ဒီကနေ့မှာဒုတိယမြောက်ကထိန်အနုဘွဲကိုကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။ကထိန်အနုဘွဲကြီးအပြင်လူအယောက်1000စာအတွက်စရုတိတာအကျွေးမွေးတွေပါပြုလုပ်ကုသိုလ်ယူခဲ့တာဖြစ်ပါတယ်။တကယ်ကိုစီကားလာတဲ့အနုကြီးလည်းဖြစ်ပါတယ်။အောက်တိုဘာ 29ရက်နေ့စနေနေ့မနက်ပိုင်းမှာနောက်ဘုံမြို့နယ်မှာရှိတဲ့နန္ဒီယာမှာ မိုးပုတ်ဓမ္မကျေးတာကြောင်းတိုင်းမှာတယောက်ဆောင်နေဆန်းစရိပ်ဖြစ်တဲ့မချောစုတားပြတူမောင်ဖုံးမကကောင်တတိတေနူလင်းတို့ဟာပြုလုပ်ခဲ့တဲ့အလူတာနာတွေကိုဝမ်းမြောက်စွာဝင်ရောက်ပြလိုက်ပါတယ်ဆက်လက်ပြီးတော့တောထဲတောင်နဲ့ခက်ခက်ကဲကဲနေထိုင်ရင်းနဲ့ငှက်ဖြားရောဂါကိုခံစားနေရပြီဆိုတဲ့လူရှင်တော်ပိုးလေးကြောင့်ကိုပြင်ဆင်ပေးကြပါတယ် ပိုးလေးကတော့အာနာရှင်လူတစုကိုမြို့ပေါ်မှာဆန္ဒထုတ်ဖော်နေဦးတယ်မလုံလောက်တဲ့အခါလူမြောက်နယ်မြေမှာခိုလုံပြီးတော့စစ်ကောင်စီကိုတောလန့်နေတာဖြစ်ပါတယ်။မိုးဆိုရင်တော့လူမြောက်နယ်မြေမှာနေထိုင်ရကနေတနေ့ကျော်အချိန်ကြာနေခဲ့ပြီဖြစ်တဲ့ပိုးလေးဟာတောထဲတောင်ထဲမှာနေထိုင်မကောင်းဖြစ်နေပြီလို့အသိပေးခဲ့ပါတယ်။ပိုးလေးကတော့ရိုးရိုးတော်ကွယ်ထင်ခဲ့တာသွေးစစ်လိုက်တော်ငှက်ပြတဲ့ဆေး
ဖြစ်တဲ့အကြောင်းပြောပြလာတာဖြစ်ပါတယ်။ရိတ်သက်ကြီးကလည်းပဲပိုးလီအမြင်ဆုံးနေကောင်းကြက်မှာပါစေလို့ဆုတောင်းပေးလိုက်ပါတယ်။
ဆက်လက်ပြီးတော့အရေးပေါ်အစည်းအရုံးတွေ့ပြီးခွဲစိတ်ခဲ့ရပြီးတဲ့နောက်လက်ရှိကျန်းမာရေးအခြေအနေကိုပြောပြလာတဲ့ဟိမာမန်ဝင်းကျောင်းကိုတင်ဆက်ပေးကြပါမယ်။ဒါကလို့ရှင်တို့ကြည်ဦးမန်ဝင်းရဲ့ news ဖြစ်တဲ့တရုတ်ဆောင်ဟိမာမန်ဝင်းကတော့ဖားခင်ဖြစ်သူလို့ပဲဟာသားညာရှင်သူတယောက်ဖြစ်ပါတယ်။ဟိမာမန်ဝင်းကတော့ဟာသားတရုတ်ဆောင်တယောက်ဖြစ်တဲ့လူတီများပြီးတော့သူမရဲ့အနုပညာတက်တန်းတရှောင်းမှာဇပုတ်ဆိုင်ရာဖြစ်တဲ့ရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားများစွာမှာပါဝင်တရုတ်ဆောင်ခဲ့သူဖြစ်ပါတယ်။လက်ရှိမှာတော့ဆေးရုံတက်ဆေးကူတာမှုခံယူနေရတဲ့ဟိမာမန်ဝင်းဟာဒီနေ
ပြီးတော့ကောင်းဆောင်တယောက်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တည်ရအပင်မှုကိုခိုင်မာပြေဝရရှိထားသူဖြစ်ပါတယ်အခုဒီကမှာဆိုရင်တော့တယောက်ဆောင်ခေမုံမူအီကဆယ်လီဖြူဖြူတွဲကြောင့်ဝန်တာမျက်ရည်ကျခဲ့ရတဲ့ကြောင့်အခုလိုပြောပြလာခဲ့ပါတယ် ဆလပီရောကိုဝင်လွယ်ထားရတဲ့တငယ်ချင်းဖြစ်သူမေအီဂရီထူးကိုအိနာယာရောက်သွားတွေ့ခဲ့ကြတဲ့ကျော်ထက်ဆောင်ဆိုပြင်းင်းနဲ့သွန်းသစ္စာဆောရုံကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်ကျော်ထက်ဆောင်မေအီဂရီထူးနဲ့သွန်းသစ္စာဆောရုံကအမုံမတီဇလန်တွဲမှာအတူတူတယောက်ဆောင်ခဲ့သူတွေဖြစ်ပါတယ်။အမုံမတီဇလန်တွဲဟာအောင်မြင်မှုရရှိခဲ့တယ်လို့အဆိုပါဇလန်တွဲပြည်နယ်နာမှာလည်းတယောက်ဆောင်
ဒီနေ့ကျွန်တော်တို့ရဲ့ဇာကားလေးရဲ့နာမည်ကတော့ရှင့်ကိုမုံနှံပြီးတော့ထက်ဆောင်တဲ့သွန်သစ္စာဆိုလိုပါတော့အမှုပညာအလုပ်တွေဆက်လက်လုပ်ကိုင်နေကြတာဖြစ်ပါတယ်။လက်ရှိမှာတော့မေအီဂရီထူကသူမရဲ့ပထမဦးဆုံးကိုဝင်ကိုလွှဲဆောင်ထားရတာဖြစ်ပြီးသူမကိုသူမယူဆိုင်နေရတာဖြစ်ပါတယ်။မေအီဂရီထူရဲ့အတွက်သူမရဲ့တငယ်ချင်းတွေဖြစ်ကြတဲ့ကြောထက်ဆောင်ဆိုပြင်းရင်းနဲ့သွန်သစ္စာ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်ဝန်းကျင်အတွက်ပါဝင်တိုးဆောင်ကြတဲ့တိုးဆောင်တွေကတော့ဒီနေ့ချိန်ထိခင်မင်းနေကြဆဲဖြစ်ပါတယ်ဆက်လက်ပြီးတော့တချိန်ကရုပ်ရှင်ဇာတ်ကားတွေမှာခေါင်းဆောင်မေတ္တာဖြင့်ရှိုက်ကူးခဲ့ပြီးမယ်အောင်မြင်မှုတွေမရရှိခဲ့တဲ့အကြောင်းပြောပြလာတဲ့နိုင်ငံကြောင်းကိုတင်ဆက်ပေးကြပါမယ်အခုကမှဆိုရင်တော့လူကြမ်းတိုးဆောင်နိုင်လူက အရင်ကနာမည်ကြီးမိသမီးတွေနဲ့ခေါင်းဆောင်မေတ္တာဖြင့်ရုပ်ရှင်တွေရှိုက်ကူးခဲ့ပြီးမယ်အောင်မြင်မှုမရှိခဲ့တဲ့ကြောင့်အခုလိုရှင်ပွင့်လာခဲ့တာဖြစ်ပါတယ်လူကြမ်းတိုးဆောင်နိုင်လူကမင်းသားအနေနဲ့ရှိုက်ခဲ့တဲ့ဇာတ်ကားတွေများကြီးရှိတယ်နင်းစာနေစုံနဲ့တကသင်္တင်းယူနဲ့တကပွင့်လီမောင်နဲ့တကမြေထောက်ကောင်နဲ့တကမင်းသားအနေနဲ့ရှိုက်ခဲ့တာတွေများကြီးပဲချော်လီဆွေနဲ့သားများက အကောကိုမင်းသားအနေနဲ့တင်ခဲ့တာပဲဒါပေမဲ့မင်းသားတယောက်လုပ်တဲ့အခါမှာအစားအသောက်အနေထိုင်အသွားလာတယ်အဲ့လိုပဲမရေချင်ပေမဲ့လည်းရှင်ရတယ်မပြောချင်ပေမဲ့လည်းပြောရတဲ့အခါတွေရှိတယ်လူလွတ်လပ်လန်နေရတဲ့လူကိုမရှိဘူးဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့အနောက်တိုင်းရင်ကျေးမှုဖြစ်တဲ့ဟောလိုဝင်းပွဲတော်ကိုအမှန်စာဝိစုံနဲ့ဝင်ပြီးတော့ပါဝင်ဆင်နွှဲခဲ့ကြတဲ့
ye, season chatari who can sani arapjabare, Nashima Smiga, American Nangama, AG Wayutari, Mitasu in it to a chicha nitanirapjabare. And now dining a man, nitan to repeat, smile was in him on a garo, now dying Jimu Pieda, Holloway Puero, Pow and Senegate up Chapare, smile was in him on a garo, Holloway Puero, each time we saw in it, Janko, me might be a tajani get it, tomorrow yet double devo, Pobia Lana Chapare. Smile was in him on a garo, American Nangaga singer, engineer money in it, a poopim shira boago, Chatani up Chapare. Smile your BBS on a poacaro, the gago, Aja Siababe. Sonapido, Philippine Monajau, this old Conestejo, Shirabi, Sunetau Yaliva, Philippine Nanga Tau by Marta Kagate, Puba Monai, Nagaja.
ရေကြီးမှုနယ်မြေပြိုမှုတွေဖြစ်ပေါ်ပြီးတော့တေဆုံးသူဦးရေ95ဦးတိရှိလာတယ်လို့အောက်တိုဘာ29ရက်မှာဖိလစ်ပိုင်နိုင်ငံရဲ့တပါဝဘေးအေဂျင်စီကကြေညာပါတယ်။အဆိုပါပူပိုင်းမုန်တိုင်းဟာဖိလစ်ပိုင်တောင်ပိုင်းဒေသတွေကိုဝင်ရောက်ခဲ့တာဖြစ်ပြီးဒေသခံတွေဟာရှိတဲ့မြို့ပါလာမြေပြိုကျလာတဲ့ကြောင့်တေဆုံးမှုရှိခဲ့ပါတယ်။မုန်တိုင်းကြောင့်ထဏ်ရာရရှိသူ32ဦးနဲ့ပျောက်ဆုံး
ောင်းတွေကိုရှင်းနိုင်တဲ့ရှုံးထုတ်တဲ့နေရာတွေကနေထောက်ယူရရှိခဲ့တယ်လို့သိရပါတယ်ရှင်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့တာဂေတာတိုင်ခမ်းမှာအမျိုးသားအလောင်းနှလောင်းတွဲရှိတယ်ဆိုတဲ့အကြောင်းအရာလေးပါ။ရှင်းကုန်တိုင်းတာဂေတာမြို့နယ်ကတိုင်ခမ်းတစ်ခုအတွင်းမှာတည်ဆုံနေတဲ့အမျိုးသားနှစ်ဦးရဲ့ရှုံးထောင်းနှလောင်းတွဲခဲ့တယ်လို့သိရပါတယ်။မနေ့ကအောက်တိုဘာ28ရက်နေ့ပိုင်းမှာတာဂေတာမြို့နယ်6မြင်းဆောင်အနောက်ရပ်ကွက်စပူတီရီရှင်လမ်းမှာရှိတဲ့အထက်မြက်တိုင်ခမ်းတစ်ခုအတွင်းမှာအမျိုးသားနှစ်ဦးကိုတင်ဆုံနေတာတွေ့ရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီရုံလောင်းနှစ်ခုကိုတာဂေတာမြို့နယ်လူမှုကွန်ရီအဖွဲ့ကတက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးတော့ရုံလောင်းသင်ငန်းကျုံစံပြစေရုံကိုပို့ဆောင်ထားတယ်လို့သိရပါတယ်။လက်ရှိချိန်ထိတော့အဲ့ဒီအမျိုးသားနှစ်ဦးဘာကြောင့်တင်ဆုံနေတယ်ဆိုတာတော့တိတိကျကျမသိရသေးပါဘူးရှင်။ဆက်လက်ပြီးတော့ရည်သားပြစ်ပြီးစားနာပိုင်းအတွင်းမှာပဲချစ်စနီးကိုလက်ထပ်ခဲ့တဲ့အကြောင်းပြောပြလာတဲ့တရုတ်ဆောင်နှက်ခတ်အကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်နှက်ခတ်ကတော့အပီပြင်းဆုံးတရုတ်ဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအကောင်းဆုံးအပီပြင်းဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။အခုတစ်ပတ်မှဆိုရင်တော့တရုတ်ဆောင်နှက်ခတ်ကရည်သားပြစ်ပြီးစားနာပိုင်းအတွင်းမှာချစ်စနီးနဲ့လက်ထပ်ခဲ့တဲ့အကြောင်းကိုအခုလိုပြောပြလာခဲ့ပါတယ်။တရုတ်ဆောင်နှက်ခတ်ကတော့ရည်သားပြစ်ပြီးတော့တိတ်မကြဘူးနားပိုင်းမှာရှိသေးတယ်လက်ထပ်ခဲ့ကြတယ်မကွဲနိုင်တော့ဘူးဆိုတာသိသွားတာရဲ့သူမရှိရင်မဖြစ်ဘူးဆိုတာရဲ့တကယ်လဲနှစ်ယောက်လုံးကအချစ်စစ်အချစ်မှန်နဲ့ချစ်ကြတာဆိုတော့မြင်းမြင်းချင်းချစ်သွားပြီတော့မကွဲနိုင်တော့လို့ရီးစားပေါ်ကနားပိုင်းနဲ့လက်ထပ်ခဲ့ကြတယ်ဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့တငယ်ချင်းလည်းမကရီးစားလည်းမကြတဲ့မိသစင်အောင်တဲ့မမေ့ရော်ပဲနဲ့မွေးနေ့ဆုတောင်းပေးခဲ့တဲ့အောင်ရင်းလင်းချောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်အောင်ရင်းလင်းကတော့တည်ကြည်ခံကြတဲ့ရုပ်ရည်သွင်ပြင်းလေးကြောင့်မိကလေးပရိသတ်တွေရဲ့အားပေးနှစ်သက်မှုကိုရရှိခဲ့တာဖြစ်ပါတယ်။အောင်ရင်းလင်းကတော့ရုပ်ရည်ချောမုတ်တလောင်းတွဲခဲ့မှုတွေရီးစားတွေကလည်းများပြားပြီးအဆိုပါရီးစားဟောင်းတွေကလည်းတရုတ်ဆောင်မိသမီးတွေနဲ့ပါဝင်ခဲ့မှုတာဖြစ်ပါတယ်။အဲ့ဒီထဲမှာမှတရုတ်ဆောင်မိသစင်အောင်လည်းသူရဲ့ရီးစားတယောက်ဖြစ်ခဲ့ပြီးသူတို့တယောက်ရဲ့အခြေအရလည်းပရိသတ်တွေကြားမှာတရက်ထားကြရပါတယ်။အော်တိုဘာလ29ရက်နေ့ကတော့တယောက်ဆောင်မေသစင်အောင်ရဲ့မွေးနေ့ဖြစ်ပါတယ်။မေသစင်အောင်ကတော့သူမရဲ့မွေးနေ့အမှတ်တရဖြစ်တဲ့သူမရဲ့ဓာတ်ပုံလေးကိုလူမှုကွန်ရက်ဆံမျက်နှာမှာတင်ပေးကြရမှာ။အော်ရလေးကအဆိုပါဓာတ်ပုံအောင်မှာ Happy Birthday ဆိုပြီးတော့မမေ့မရော့မွေးနေ့ဆုတောင်းပေးကြတာတွေ့ရပါတယ်။အော်ရလေးနဲ့မေသစင်အောင်တို့ကတော့ပြီးခဲ့တဲ့နေ့တွေကနန်းခွဲပြက်စဲလိုက်ပြီးဆိုရင်လည်းဒီနေ့မှာတော့နှစ်ယောက်သားဓာတ်ပုံလေးနဲ့အစီအပြင်းနေခဲ့တာပြန်မြင်ရတာမျိုးလက်ရှိသူတို့နှစ်ယောက်ရဲ့ဆက်ဆံရေးဟာတငယ်ချင်းလည်းမကရင်းစားလည်းမကြတဲ့ဆက်ဆံရေးလို့ဆိုနိုင်ပါတယ်ဆက်လက်ပြီးတော့သူမကိုအားပေးစကားလာပြောတဲ့ပရိသတ်တွေကိုစကားလေးတစ်ခုပြောလာခဲ့တဲ့လာမင်းကဗျာချောင်းကိုတင်ဆက်ပေးကြပါမယ်လာမင်းကဗျာကတော့ရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားပေါင်းများစွာကိုရှိုက်ကုန်ခဲ့ပြီးတော့အနုပညာလောကမှာနာမည်တစ်ခုကိုတည်ဆောက်နိုင်ခဲ့တဲ့ဇက်ပို့မင်းသမီးတစ်လက်ဖြစ်ပါတယ်လာမင်းကဗျာကတော့မိုးအောင်ရင်ရဲ့ခွဲခြားဆက်ဆံတဲ့စကားလုံးတွေကြောင့်စိတ်ထိတ်ခိုက်နေရတာဖြစ်ပါတယ်ဒီအတွက်လည်းလာမင်းကဗျာကသူမကိုအားပေးစကားပြောကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်တဲ့အကြောင်းအားပေးစကားလာပြောကြတဲ့တဦးတယောက်ချင်းစီတိုင်းကိုရှင်ထဲကနေကျေးဇူးတင်ပါတယ်လို့ပြောပြစီဆိုပြီးတော့သူ့ရဲ့ my day မှာတင်လာခဲ့တာဖြစ်ပါတယ်လာမင်းကဗျာကတော့မိုးအောင်ရင်ကိုပခုံးပေါ်မိပြီးတော့ဓာတ်ပုံရိုက်ခဲ့တာကြောင့်မိုးအောင်ရင်ကစောင့်တွန်းကျင်စိတ်ဖြစ်တယ်ဆိုတာမျိုးနဲ့စီနီယာဂျူနီယာစသဖြင့်ခွဲခြားဆက်ဆံတာမျိုးတွေကိုတိုင်းပြည်တစ်ပြည်လုံးကြည့်ရှုတဲ့အင်တာဗျူးဗီဒီယိုတစ်ခုမှာပြောဆိုခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ရာဇာဖြစ်သူကဓာတ်နဲ့လိုက်ကုန်တော့အင်တာကွဲခြင်းပေမဲ့မိခင်ဖြစ်သူကမကွဲခိုင်းခဲ့တဲ့အကြောင်းရှင်းပြလာတဲ့အဆိုတော်ခင်ရနာစုအကြောင်းကိုတင်ဆက်ပေးကြပါမယ်။အခုတစ်ခါမှဆိုရင်တော့အဆိုတော်ခင်ရနာစုကရာဇာဖြစ်သူကဓာတ်နဲ့လိုက်ကုန်တော့အင်တာကွဲခြင်းပေမဲ့မိခင်ဖြစ်သူကမကွဲခိုင်းတဲ့အကြောင်းကိုလို့ရှင်းပြလာခဲ့ပါတယ်။အဆိုတော်ခင်ရနာစုကစညာပြီး9လဝန်းကျင်ကပြဿနာကြီးကြီးမားမားမရှိညီမဘက်ကဆဲဆိုတာမျိုးမရှိဘဲဆိုင်ကယ်ဘက်ထရီဦးတင်တဲ့ကိစ္စနဲ့ပတ်သက်ပြီးသူကညီမကိုပါစာရိုက်ပါတယ်2020ညီမရန်ကုန်မှာနိုင်စည်းလုံတုံးကလည်း will of ကိစ္စနဲ့ညီမစိတ်တုန်နေတာကိုညီမဒေါသကိုမဆိုင်ရင်းနဲ့သူလာဆွားပြီးညီမပြန်ပြောတော့ညီမကိုထားပို့ပါတယ်လက်သီးနဲ့၄ချက်ပါဝင်၅ချက်ဆိုင်ကယ်ကျွတ်ပတ်ထားတဲ့တက်သားတုံးနဲ့၄ချက်ရိုက်ပြီးတဲ့အခါမှာဖန်ခွက်နဲ့ကောက်ပေါက်လို့လက်မောင်းကအယိုးပေါ်တဲ့အထိဖြစ်ပြီးတရားကလေးလာကြုံမှပြောက်ခဲ့ရတာပါပြီးတော့မန်းလေးကိုရိုက်ကူးရင်းလို့ကိုသွားနေတော့မိကဆင်ရအကျိုးဖို့အတွက်အငင်းပွားရပါနဲ့ညီမကို
Ghana Coco Shiraba, Amego Ran Tarega Wincado, Macomida, a man so he let go as you go on Lokrega, Quaya Mama, Nyamatu Nemoquenido, so maybe found in Kevare, a good post card in Yamat Mega, Nyamatu Guavo, good in Namle Dime, found in the Tai Kainova, Shakerarine, a me Shivima, a me Nale Pisit Mare. ตัวเนี่ยกวยไปโหลเนี่ยตัวเนี่ยปะทะกันเนี่ยญาติมาอกงก้องเกรามโหลญาติเล็บญาติลงไปตาว่าน้ําเมลียาราโหลกวยได้เปียวจาเปียวจาตะคู่แล้วไม่รู้เกยเยจินเลยเกยเยจาว่าสิญาติโหย้ายตาเล็บปาราโหตู้โหบวชเล็บด้วยบ่อเพียงลงวะลงวะไม่ตัดหมั่นไหนรอบ่าวสุบิ่ดเปียวปะเกยจาไปเลยสละไปแล้วบร้อมมาไม่ช่าได้มันเนี่ยไตปวยโหสงที่ปองไปโหสงแจกเกยไปเนี่ยไม่ก้องผิดเตช่องเยด้วยมาอธิจารย์เสวนาเกยเลยสุเนี่ยซอคริสมูลาจ้างโหเปิ้นเ
င်ပြိုင်နေပဲပြည်သက်တည်ရန်အပြစ်မှုကိုရရှိခဲ့တာဖြစ်ပါတယ်။မူလကတော့တချင်းစုံပြိုင်ပွဲကြီးအပြင်သုဝါဒနာပါတဲ့အမှုပညာလမ်းကြောင်းပေါ်ရှောက်လန်းနေစေမှာပဲ။အာဏာသိမ်းမှုဖြစ်ပွားခဲ့တာကြောင့်အာဏာရှင်ကိုစန့်ကျင်တော်လှန်ဖို့လူမျိုးနယ်မြေမှာနေထိုင်နေတာဖြစ်ပါတယ်။မိသားစုရဲ့အဝေးနေအိမ်ရဲ့အဝေးမှာတစ်နှစ်ကျော်ကြာခဲ့ပြီဖြစ်တဲ့မူလဟာလက်ရှိမှာတော့နေထိုင်မကောင်းဖြစ်နေတာဖြစ်ပါတယ်။မူလကတော့နေထိုင်မကောင်းဖြစ်တဲ့အချိန်မှာအထူးကြံစိတ်တွေဖြစ်ပေါ်နေတဲ့ဆိုပြီးတော့တယောက်တည်းဆုံးဖြတ်ချက်နဲ့ဘရောမမချတဲ့မန်နဲ့ဒီတိုက်ပွဲကိုအဆုံးထိပါဝင်ဖို့ဆုံးဖြတ်လာတဲ့ကတခါမှအထူးကြံနဲ့ခံစားချက်ဝင်မလာဘူးကိုနေမကောင်းတာ6ရက်လောက်ဖြစ်လာတော့အထူးကြံနဲ့စိတ်ကတော့ဝင်ဝင်လာတယ်။လူစရာတွေရှိနေသေးတာပဲ။ကိုခွေးတွေပြောအောင်လုပ်ပေးလို့တော့ပေးရမယ်။အတင်းတာမို့ဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်။မူလကတော့အာနာရှင်ကိုစန့်ကျင်တော်လှန်ဖို့တယောက်တည်းဆုံးဖြတ်ချက်နဲ့ပါဝင်လာခဲ့ပြီးမြင်းထိုင်မကောင်းဖြစ်တဲ့အချိန်မှာတော့မိသားစုနဲ့အမေရဲ့အိမ်လေးကိုတရိယာတန်တာပြီးအထူးချမ်းစိတ်တွေဖြစ်ပေါ်လာတယ်လို့ပြောပြနိုင်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မြမဝိစုံနဲ့ရိုးရိုးရင်ရင်ဆွဲဆောင်မှုရှိရှိနဲ့လှနေတဲ့ခင်စင်စင်ရဲ့ပုံရိပ်လေးတွေကိုတင်ဆက်ပေးကြပါမယ်။ခင်စင်စင်ကတော့လက်တလုံးအမှုပညာလောကမှာကြိုးစားမှုတွေနဲ့အောင်မြင်မှုများစွာပိုင်ဆိုင်ပြီးတော့ပြည်သက်တည်းရဲ့ချစ်ခင်အားပေးတာကိုအပြည့်အဝရရှိထားသူတယောက်ဖြစ်ပါတယ်။နေရင်မဲ့အလို့ကိုဆောင်ပါပြီးတော့အမှုပညာလောကရဲ့ကိုဝင်ရောက်လာသူတယောက်ဆိုရင်လည်းမမှားပါဘူး။ခေတ္တစဉ်ကတော့အမှုပညာအလုပ်တွေပါမကဘဲနဲ့ပရဟိတလုပ်ငန်းတွေကိုလည်းဆက်အားထက်သန်စွာနဲ့လုပ်ကင်သူဖြစ်ကတကယ်ကိုလေးစားအားကျစရာကောင်းတာမှန်ပါပဲ။ဒီလိုကာလမှာတနိုင်တလောက်လှူဒန်းမှုတွေကိုလည်းပြုလုပ်နေတာတွေ့ရပါတယ်။သူမရဲ့လှူရှားမှုတွေကိုလည်းအမြဲဖော်ပြလက်ရှိတာတွေ့ရပါတယ်။အခုမှလည်းမြမဝိစုံနဲ့ရိုးရိုးရင်ရင်နဲ့ဆွဲဆောင်မှုရှိရှိလှနေတဲ့ပုံလေးတွေကိုဝင်မြောက်လာတာဖြစ်ပါတယ်။ဆက်လက်ပြီးတော့မမေရဲ့မျက်စိရှိမှာတဲ့အသက်16နှစ်ပြည့်သွားခဲ့တဲ့တားလီမြတ်တော်မောင်ကိုဝင်းနေဆူတောင်းပေးခဲ့တဲ့ဆုမျက်နှာတာကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောက်ဆောင်ဆုမျက်နှာတာကတော့အမားပြည့်သူဆုမျက်သူသားကြောင့်အမှုပညာလောကရဲ့ကိုဝင်ရောက်လာခဲ့ပြီးတော့အောင်မြင်လာခဲ့သူတယောက်ဖြစ်ပါတယ်။အချစ်ကိုမွေးဖွားခြင်းချစ်ချင်းငယ်ပြိုင်စတဲ့ရုပ်ရှင်ဇာတ်လမ်းတွေနဲ့အကယ်မီစုတွေပိုင်ဆိုင်ထားတဲ့ဆုမျက်နှာတာဟာအခုဆိုရင်တော့အသက်50နီးပါးအရွယ်ကိုရောက်ရှိနေတာဖြစ်ပြီးသူမရဲ့အသက်ရွယ်နဲ့လိုက်ပတ်တဲ့ဇာတ်ကားတွေမှာလည်းဆက်လက်တယောက်ဆောင်နေတာဖြစ်ပါတယ်။နာမည်ကြီးမေးသမီးတို့ဆောင်ဖြစ်ပေမဲ့တအိုးတဲ့တော်သားလေးပေါ်ကိုလည်းတာဝန်ကျတဲ့ဆုမျက်နှာတာဟာဒီနေ့မှလည်းသားလေးမြတ်တော်မောင်ရဲ့16နှစ်ပြည့်မွေးနေ့အတွက်အမှတ်တရမွေးနေ့ဆွတောင်းပေးခဲ့တာဖြစ်ပါတယ်။ဆုမျက်နှာတာကတော့ဒီကနေ့အောက်တိုဘာ29ရက်နေ့ကမွေးနေ့ပိုင်ရှင်လေးမြတ်တော်မောင်အတွက်ဆွေစစ်တင်မောင်ဆိုပြီးတော့ရိုးရိုးရှင်းရှင်းမွေးနေ့ဆွတောင်းပေးခဲ့တာဖြစ်ပါတယ်။ဆုမျက်နှာတာဟာမြတ်တော်မောင်ကိုအစိုးရဖြိုးကြီးနဲ့ရရှိခဲ့တာဖြစ်ပြီးဖြိုးကြီးနဲ့တရားဝင်ကွာရှင်းပြီးတဲ့နောက်မှာသားလေးကိုသူမတယောက်ထင်စားရှောက်ခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ညာရဲ့ဝစ်ဆောင်ဝစ်ပြီးတော့ရင်ဖို့စရာကောင်းတော်လာတဲ့သူမရဲ့အလှတရားတွေကိုပုရိသတွေရှင်ကုန်သွားအောင်ခြာပြလိုက်တဲ့တန်စင်မောင်အကြောင်းကိုတင်ဆက်ပေးကြပါမယ်။တန်စင်မောင်လို့ဆိုလိုက်တာနဲ့ပရိသတ်တွေချီးရတဲ့သူတယောက်ပါအမိုက်စားခန္ဓာကိုအလှတွေနဲ့ပန်းဆိုင်သူဖြစ်ပါတယ်။ယောက်ျားလေးတွေတောင်မကဘဲနဲ့မိခွေးတွေပါချီးရသူတယောက်ပါအနုပညာအလုပ်တွေကိုလည်းပရိသတ်တွေအတွက်အမြဲကြိုးစားနေသူပါ။သူမရဲ့ပုံရိပ်တွေကိုလည်းလူမှုကွန်ရက်မှာတင်ပေးလို့ရှိပါတယ်။သူမရဲ့ပုံရိပ်တိုင်းကလည်းညှိုးအားပြင်းပြင်းဆွဲဆောင်မှုတွေရှိနေတာပါ။အခုမှလည်းဆက်စီကြကြအမိုက်စားပြည်လို့တင်ထားတာဖြစ်ပါတယ်။သူမရဲ့အလှတွေကကြီးမြတ်တဲ့သူတိုင်းခက်ခါတလဲလဲပြန်ကြည့်စီမှာကတော့အမှန်ပါပဲ။ဆက်လက်ပြီးတော့ပန်းကင်းကြီးထဲမှာရှိုက်ကူထားတဲ့သူမရဲ့အလှတပ်ပုံလေးကိုဝင်ရလာတဲ့ဇက်ဖို့တီယိုဆောင်စာကြီးတွေအကြောင်းကိုပြန်ဆက်ပေးကြပါမယ်။ဇက်ဖို့တီယိုဆောင်စာကြီးတွေကတော့အကောင်းဆုံးတီယိုဆောင်ချက်တွေနဲ့အတူကြာရဆက်ကောင်တွေမှာအပြည့်အစုံတီယိုဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့တခဲနဲ့အာပြမှုကိုခိုင်မာအပြည့်အဝရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့ဇက်ဖို့တီယိုဆောင်စာကြီးတွေကပန်းကင်းထဲမှာရှိုက်ကူထားတဲ့သူမရဲ့အလှတပ်ပုံလေးကိုအခုလိုပြန်လည်မှုများခဲ့ပါတယ်။ဇက်ဖို့တီယိုဆောင်စာကြီးတွေကကန္နမာပန်းအဝါလေးတွေနဲ့ဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆောင်ရွက်နာမှာပုံလေးတွေနဲ့တကွပေါ်ပြလာတာဖြစ်ပါတယ်။ဒ
ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဝင်းတော်မျိုးကရွှေဆိုင်တဆိုင်ကိုတ냐တိုက်တဲ့အကြောင်းအရာလေးကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းကောလင်းခရိုင်ဝင်းတော်မျိုးစစ်ကဲကြီးရပ်ကွက်မှာရှိတဲ့မြားရရနာရွှေဆိုင်ဟာအောက်တိုဘာ 22ရက်ညနေပိုင်းကတေဆုံးနေတဲ့အသက် 52 နှစ်ခန့်ရှိတဲ့မြို့သမီးတဦးရဲ့ရှုံးလောင်းဖြစ်ရှိတဲ့ဆိုတဲ့အကြောင်းအရာလေးပါ။ရှမ်းပြည်နယ်တာချင်းလင်းမြို့မှာနေအတွင်းမှာတေဆုံးနေတဲ့မြို့သမီးတဦးရဲ့ရှုံးလောင်းဖြစ်ရှိတဲ့ဆိုတဲ့အကြောင်းအရာလေးပါ။ ရှိတဲ့မြို့သမီးတဦးရဲ့ရှုံးလောင်းဖြစ်ရှိခဲ့ပါတယ်။တာချင်းလင်းမြို့မှာနေအတွင်းမှာမိနစ်ကညနေပိုင်းက30နှစ်မြို့သမီးတဦးရဲ့ရှုံးလောင်းဖြစ်ရှိခဲ့ပါတယ်။တာချင်းလင်းမြို့မှာနေအတွင်းမှာမိနစ်ကညနေပိုင်းက30နှစ်မြို့သမီးတဦးရဲ့ရှုံးလောင်းဖြစ်ရှိခဲ့ပါတယ်။အဲ့ဒီမြို့သမီးကတယောက်တည်းနေတာ။နာမည်ကတော့ကျွန်တော်လည်းမသိဘူး။ဘလို့ဖြစ်တယ်။ဘယ်နေ့ကတည်ဆုံးနေဆိုတာကိုတော့စ
ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဖားခဲ့ဖြော်ပြပွဲမှာအသက်ဆုံးရှုံးသွားခဲ့တဲ့ရှင်။ ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကိုရန်ကျောင်းသူတွေကိုအလှဲကြောင်ရှုံးရမ်းကိုခေါ်ပြီးတော့ကျူးလွန်ခဲ့တဲ့ကျောင်းအုပ်ကြီးရဲ့ဗီဒီယိုဖိုင်တွေအွန်လိုင်းမှာပေါက်ကြားနေတဲ့ဆွဲအကြောင်းအရာလေးပါ။ကျောင်းတရားဟာကျောင်းသူတဝူပေါ်မှာလိမ်မန်းဆိုင်ရာပြမှုကျူးလွန်ခဲ့မှုတွေကိုဖမ်းယူထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်။ဖြစ်စဉ်ကတော့ထိုင်းနိုင်ငံပတ်ချာပန်
Rendering Media to Kugu, Niso Gavare, to our two years, Yungani Mame, Chadu Ligo, Julo Gera Piabare, Chadu Liga, attention training Mugo, to our Tinting Chacha, Kaito Bido, Lemaisaya, Julo Gera Piabare, Dilo Pirio Mugo, Erishungani Mame, the Chadu Ngeli Rigo, D. Dime, Chang Oka, Lemaisaya, Julo Gerare, Yaji Babe, Tianelare Pirio Apo, Lemaisaya, Julo Mum Ho Kebabu, Kurita, Tony, Chadu Ye, Kibo Go, Nedava Subido, Niso. เกมาร์เร่ที่จูโร่มูริกาโนเกเร่นั่นเองเราเกรงกับมาร์เร่จูโร่แข่งกันอย่างไรจังตุลีริฮะคุ้มส่งยิ่งเปรียดเราชาโกมาบีเร่จูโร่แข่งเนื้อมีริฮะแต่สตูเนอเอาตีปากเกมาร์เร่จ้าวก้าจังตุลีกูเลมันสายาจูโร่เกราโกยิ่งส่งเกเร่อุบลีฮะขยันตัวเบกูกากรีลุสุบิเม่ท้ายแรงงานยิ่งช้าสุดมุดยาสิ่งยิ่งสเนมาเลมันสายาเลือดต้องสามุกเกษายาเดมาโชว์ทวีเกเร่ทำไมนี่เลยสิเกมาร์เร่ ได้แม่ทีวีโอเอ็มมีมาทุบยาเจ้าอาเป็นมีอาเป็นตัวเรียกตัวติงเงินสายยาบุญเลยมาเร่ตัวก็แพ้สิบอเมทโอเคบีแต่ลิงก์ในนี้มาตัวฮะตัวก็ตัววิ่งแข่งกับจังเปียวจังเก็บมาเร่น้าไปมาโรตัวฮะอามาแกเนตเยลลี่ลุงยาวเคลลี่ลุงเลตียาวาเร่เช่ลิงก์ในที่สับปีจันเนจังยากาโรเอ็งอาเนตในไทยนี้อาเป็นโรไว้เอ็ดเวบีโรเทรีจังนี้อาเร่ลุชโนซีซ่าจังกูที่สับปีจันมาเร่ ลูชโนซีซ่าก็ร้องกางส่งเตียวสังเจดีเนตัวใจอาสักกันเลยมาอภิบิญสงเตียวสังพยานเกเรตัวจ้าประเทศเดียดแค่เนี่ยอาเป็นมุกข์ใครมาอยากชิดทัดอุปยาบาร์เอ็กุลกามาส่วนนี้ลูชโนซีซ่าก็เอ็งอาเนตในไทยนี้อาเป็นวัยเอ็ดเวบีโรเทรียาวนี้อาเรจ้าอกุลูเปียบยาลังเกบาร์เอ็กลูชโนซีซ่าก็เอ็งอาเนียราบา เอลูเลมเลวยาโรและเทมังวิตตองนตองแทบปมชีราจาวาเบและสิสาวินีเอสเซบีโบคนใดน่าจะอัตเทลีริชาวเนบาร์เอตาลีริเอตัวกูไวเอลีเน่นิเจเนสนาชีบีเมชาเกเรนูเปียจีกาเอไมพีโบมลูลาเคบุสโซบิโรเปียวปียาลาเกราเปียบาร์เอสเลบีโรมาเปียวกามสุกามสการคงโกสุไลตามโลประเทศเซปูตัวเกียร์เอทิพเชเกียร์เอเตียวสามยานิจิเลจางโกเดนซาเปจมาร์เอ เดี๋ยวสามยานี้จะเล่นการ์ดสแลนด์เวอร์ดีการ์ดที่สิ่งนั้นไม่จริงหรือที่มีอะไรตัวผิดบาร์เอ
Myanmar TV 4 ကနေထုတ်လွှင့်ပြသခဲ့ပြီးတော့သူမပါဝင်တရားဆောင်ခဲ့တဲ့ဇလန်တွဲတွေဟာအရှမ်းကအောင်မြင်ခဲ့ပါတယ်။စက္ကအမျိုးမျိုးကိုပြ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 တရားဆောင်နိုင်လို့နဲ့သူမကိုပြည်သက်တီကတော့အရှမ်းကိုချစ်ခင်နေကြတာဖြစ်ပါတယ်။ဒါပြင်လက်ရှိဖြစ်ပေါ်နေတဲ့မြန်မာနိုင်ငံရဲ့အခြေအနေပေါ်မှာလည်းပြည်သူတွေနဲ့အတူအမှန်တရားဘက်ကရှက်တီခဲ့တာကြောင့်ပြည်သက်တီကပုံမှန်ချစ်ခင်အားပေးရပြန်ပါတယ်။ညနေရင
ကျွန်တော်ရဲ့ခိုင်မာတဲ့စိတ်ဓာတ်ကတော့အခုချိန်ဒီတိုင်းပြတ်သားနေစေဖြစ်ပါတယ်ဒါပေမဲ့လူသားတအုပ်ဖြစ်တာကြောင့်ခန်းစားချက်ကိုခန်းစားရင်းနဲ့တော်လှန်ရေးအတွက်စူးစမ်းနေတဲ့အားကအမျိုးသမီးတအုပ်ပါပဲတယောက်ဆောင်များနေရင်လည်းကတော့ဝေဒနာမခံစားရပဲအိနေရင်လည်းလူလောကကိုဆုံးခွာသွားခြင်းမီးလေလို့ဝန်းနေစွာနဲ့ရှင်းပြလာခဲ့ပါတယ်အများအားတွေ့တာတစ်ခုရှိတယ်ဘာဝေဒနာမှမခံစားခြင်း
ပြောရွှင်စရာမိသားစုဘဝကိုပိုင်ဆိုင်ထားတာကတော့ပေမီမောင်ဖြစ်ပါတယ်။ချစ်စရာကောင်းတဲ့သမီးလေးနဲ့အတူတူပြောရွှင်စရာမိသားစုဘဝကလေးကိုလည်းပိုင်ဆိုင်ထားတာဖြစ်ပါတယ်။ပရိသတ်တွေကလည်းသူတို့ရဲ့မိသားစုကိုချစ်နေကြတာပါ။အလုံးမှာလည်းအောင်မြင်မှုရရှိနေပြီးတော့ပြည့်ပြည့်စုံနေတာဖြစ်ပါတယ်။ခင်မောင်ဖြစ်သူဟာလည်းဘေးကနေအမျက်ရှိနေပြီးတာပါ။ဒါကြောင့်လည်းသူမရဲ့ဘဝကိုအားကျနေကြတာ
ပြီးတော့ရဲမှာတော့သူမကိုစိတ်ကောင်းနေတဲ့ခင်မောကိုနီလန်မျိုးတော်ထုတ်တော်ပြီးချော့နေတဲ့ပြည်သူဖိုင်လေးဖြစ်ပါတယ်ဆက်လက်ပြီးတော့ကြိလာရင်ဆောင်းမကြီးလုံမဆိုတဲ့ပြည်လေးတျောဆောင်နိုင်လို့ရဲ့ချစ်စရာသမီးလေးခက်စည်းစာကြောင့်ကိုတင်ဆက်ပေးကြပါတယ်နိုင်လူကတော့အနုပညာလုပ်တယ်မလုပ်တော့ဘဲနဲ့သမီးလေးနဲ့မိသားစုကိုချိန်ပေးရင်လည်းပျော်ရွှင်စွာဖြတ်သန်းနေကြတာဖြစ်ပါတယ်နိုင်
ဆေးထိုးခြင်းလို့ဆိုပြီးတော့ချစ်ပွဲပြောပြလာခဲ့ပါတယ်။ဝါကင်းနေပြီးတော့ချစ်စရာကောင်းတဲ့သမီးလေးဝေးချတော့မယ်ဆိုပြီးတော့လူကြီးလေးတစ်ပွဲပြောလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တခြားမိန်းကလေးတွေလို့ပိန်သွဲပြီးတော့မမီမိုင်းနေပြီမဲ့ကိုကိုကိုသဘောကျပြီးချစ်တဲ့စိတ်ကြောင့်စိတ်ချမ်းသာရတဲ့ဆိုတဲ့အေးသေးချိုးစေးကြောင့်ကိုတင်ဆက်ပေးကြပါတယ်။ပြောဆောင်ဆိုတော့အေးသေးချို
လက်တော်မှာလည်းအေးသိချိုးဆွေကအမှုပညာအလုပ်တွေမလုပ်ဘဲနဲ့သူမရဲ့သမီးလေးအမိဝိုင်းနဲ့အတူတူဩစတြေးလျနိုင်ငံမှာအခြေချမိထိုင်နေတာဖြစ်ပါတယ်။အေးသိချိုးဆွေကတော့ဩစတြေးလျနိုင်ငံမှာနေထိုင်ရင်းနဲ့လုတ်ဖက်နဲ့သမီးလေးကိုစောင့်ရှောက်နေရတာလို့အလားပါကိုအာယုံမဆိုင်နိုင်တော့လို့ခန္ဓာကိုယ်လေးဝါလာခဲ့ဖြစ်ပါတယ်။ဒါပေမဲ့လည်းအေးသိချိုးဆွေကတော့သူမရဲ့လက်ရှိအခြေအနေကိုကျေနပ
ဧည့်သည်ချိုးသွေးကတော့တခြားမိန်းကလေးတွေလိုပြီးပြည့်စုံတဲ့ခန္ဓာကိုယ်အချိုးစားပြုမရှိပေမဲ့တမကူတမသဘောကျပြီးတော့စိတ်ချမ်းသာရတယ်လို့ပြောပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့သူ့ရဲ့ DJ ဘွဲကိုလူမလာတော့လို့တန်ဖိုးကြီးလက်ဆောင်တွေဝေပေးရင်းနဲ့လူဆယ်နေရတဲ့ဆိုပြီးဝေဖန်မှုမြင့်တက်နေတဲ့မူအောင်ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ် မောင်ရင်နဲ့သူ့ရဲ့ကောင်းမလေးကတော့လူမှုကွန်ရက်မှာစိတ်ဝင်စားခြင်းခံရသူဖြစ်ပါတယ်။ဒါပေမဲ့လည်းဝေဖန်မှုတွေကိုဂရုမစိုက်ပဲရှိနေတာပါ။မောင်ရင်ဟာတချိန်ကပရိသတ်တွေချစ်တဲ့အမှုပညာရှင်ဖြစ်ခဲ့ပြီးနဲ့အခုမှတော့ပရိသတ်တွေရဲ့ဝေဖန်မှုကိုလည်းခံရရသူပါ။သူရောသူ့ကောင်းမလေးပါဝိုင်းပြီးအပြောခံရတာပါ။ဒါပေမဲ့သူဟာပွဲတွေစက်တိုက်လက်ခံတည်နေတာလည်းဖြစ်ပါတယ်။လူမှုကွန်
ဒီနေ့ကတော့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 
ဆက်လက်ပြီးတော့အဘာပုံမင်းကောင်ကိုယ်တိုင်သူမရဲ့အိမ်မက်ထဲထိလာပြီးပြောခဲ့တဲ့အရေးကြီးစကားတစ်ခုကိုပြောပြလိုက်တယ်။တင်းစာနယ်ဝင်းကြောင့်ကိုတင်ဆက်ပေးကြပါမယ်။တင်းစာနယ်ဝင်းတို့ဆူလိုက်တာနဲ့ပရိသတ်တွေချစ်တဲ့နိုင်ငံကျော်တယောက်ကချစ်စရာကောင်းတဲ့ကလေးလေးနဲ့တို့ပျော်ရွှင်စရာမိသားစုဘဝကိုလည်းပိုင်ဆိုင်ထားတာဖြစ်ပါတယ်။သူတို့မိသားစုကလည်းပရိသတ်တွေအားကြနေရတဲ့မိသားစ
Maga Twabi, Tule Pama Masaro, Piatia Lome Piovare, Erichema, Kugale, Nale Pame Piovi, Wintainira, Pokoga, Amago, Sita Tapio, Maga Matago, Tuti Dine Mere, Erane Kuga, Akuma Saramalu, Maro Sita Bi Pamasa, Yin Jinjame Piovi Tapare, Kanani Jaro, Eripoga, Piazza Shiga, Tabi Vare, Pulayaga, Naga Sure Chema, Sasure Chinga, Naga Naisure Turiga, ชาเนจีเนี่ยตันนี่บาไล่สู่ราจ่ายะเลยเลี่ยวลงจ้าวโลตုံนี่มีเมลงพ่นจีเนี่ยเฉยมาเนาะโกเนี่ยโกมาเนี่ยสาชาไปเนี่ยปู่กูบ้านเนี่ยไปชื่อเลยเอริเฉยมาอภากะตะเยบีเนี่ยญีมาเหี่ยวจ้าโกเป็ดเดะกะลุลุยะยะตันนี่ถั่วลามาเลยถ้าเนี่ยปู่กูบ้ากะเปียวเลยตุ้ยลาลูรีกะปะสะกะมีแอมมีแอตาริโกซอกะราตรุรีกะลูรีนามาเมียนชื่อเลยอะกูเป็นแมตเตอิมแมกูใส่แท้มาอะยังซวยนี่ลูชื่อไล่ไปเลยดีนี้กะซาบีเปปู่กูกูม
ရှင်ဖွဲ့လာတဲ့မေတ္တာကြီးခင်ဆိုးပိုင်ကတော့အပြင်းပြင်းဆုံးတိုးဆောင်ချက်တွေနဲ့တို့ကြာရဆက်ကောင်းတွေမှာအကောင်းဆုံးအပြင်းပြင်းဆုံးတဘာဝကြာကြာတိုးဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တရအပြင်းမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်အခုဒီခါမှာဆိုရင်တော့မေတ္တာကြီးခင်ဆိုးပိုင်ကနာမည်ကြီးအနုပညာရှင်တွေရဲ့ဝေဖန်တိုက်ခိုက်တာကိုခံခဲ့ရတဲ့ကြောင့်အခုလိုရှင်ဖွဲ့လာခ
Bone, YouTube blog, Women Dano, Yale Lumia Lares, Retao Yaliva, Anna Tabia now, Anna Tay Sanjin Yurima Powiness, Red Susuetere, Pansy Diasu, Cantayare, Drida Mighty, Pedashin Popone, Beauty blog, Women Danoa, Dini Autobahn Nasashi and Yamaga Yale Lumia Lavi Lut Diavare. အော်တိုဘတ်20ရက်ညပိုင်းမှာအချင်းဦးစီးဌာနဝန်ထမ်းတချို့ကသူတို့ရဲ့နေအိမ်တွေကိုလိုက်ပါပို့ဆောင်ခဲ့တယ်လို့လည်းသိရပါတယ်။ဒေသရှင်ပုပ်ပုံနဲ့ဆိုရှယ်အင်ဖလူးအင်ဆာဝင်းမင်းတန်တို့ဟာပြီးခဲ့တဲ့2020တခုနှစ်ဧပြီလကဖန်ဆီးခံခဲ့ရတာဖြစ်ပြီးတော့2020တခုနှစ်ဒီဇင်ဘာလမှာပုံမှန်900ကြာအပါအဝင်နောက်ထပ်ပုံမှန်တချို့နဲ့ထောင်ဒဏ်3နှစ်စီချမှတ်ခံထားရတာဖြစ်ပြီးအင်းစိ
ဒီကနေ့ကတော့လူမှုကွန်ရက်ဆာမျက်နှာမှာပို့စတင်မှုကြောင့်စစ်ကောင်စီတပ်ဖွဲ့တွေကနှစ်ထောင်၂၂ခုနှစ်မတ်လ၁၀ရက်ကဖမ်းဆီးခဲ့တာဖြစ်ပြီးပုံမှန်ငရ၅ကြိမ်နဲ့အမှုခွင့်ခံခဲ့ရတာဖြစ်ကခုနှစ်လကြာမှာပြန်လည်လွတ်မြောက်လာခဲ့တာလို့သိရပါတယ်ရှင် ဆလပီတော့အနုပညာရှင်အချင်းချင်းလေးစားစရာကောင်းတဲ့သင်္ဘင်ရဲ့လောရက်ကိုချီးကျူးလိုက်တဲ့စီတူပလက်ကျော့ကြောင့်ကိုတင်ဆက်ပေးကြပါမယ်။အနုပညာလမ်းကြောင်းတရားသေးသေးကနေအခက်အခဲတွေကြားကအောင်မြင်လာခဲ့တဲ့စီတူပလက်ကျော့နဲ့တင်ပြပေးကြပါမယ်။မြန်မာစလုံးကတော့ကြီးကြီးတန်ချမ်းသာနေရမျိုးမဟုတ်ဘူးနဲ့စည်ရဲ့အလွန်ချမ်းသာတဲ့အနုပညာရှင်တွေဖြစ်ပါတယ်။ဒီကနေ့မှာတော့စီတူပလက်ကျော့ကသူ
go see to a drag mobile Nathan Corolis over here. Jesus did that to my end, Lisa Sinego, Gulu, Chichu's Capio Naka, Javare. Celebido, Natasha Kunigrega, Kimode Sigani, and a chocolate Kangiare Pongo, that they double Nedquapia Tanare, Kiranasu Jango, ပရိသတ်ခိုင်မာရရှိခဲ့သူဖြစ်ပါတယ်။ခေနာဆိုကတော့သူမစတင်အာမေရိကသားအချိန်မှာပဲနိုင်ငံရေးပြဿနာတွေကြောင့်အနုပညာအလုပ်တွေကိုခြေထောက်လောက်ကင်ပြီးရှိခဲ့ပဲရှိုးဝါးရည်နဲ့တင်းမဆိုးဖြစ်တာဖြစ်ပါတယ်။ဒါပေမဲ့လေခေနာဆိုကသူမမိခင်ရဲ့ကျမ်းမာရင်နဲ့
ဒီကနေ့ရဲ့အတွက်အနုပညာလှုပ်ရှားမှုတွေကိုဖြည်းဖြည်းနဲ့ပုံမှန်လောက်ကိုင်းနေတာဖြစ်ပါတယ်။ နာမည်စတင်ကြည့်ကလေးကအိနောင်ရှင်အမျိုးသမီးတယောက်ဖြစ်ကြောင်းပုပ်ပွင့်လေးလေးပြောပြခဲ့တဲ့ခေရနာဆိုဟာပရိသတ်တင်ထင်သလိုတော့သူမရဲ့အိနောင်လေးကချောမွေ့နေခြင်းရှိပါဘူး။ခေရနာဆိုကတော့လွန်ခဲ့တဲ့နှစ်တည်းကလေးကသူမရဲ့ခင်မုန်းတဲ့စီကအိနဲ့အကြမ်းဖက်ခံခဲ့ရပြီ။သူမကိုလူလေကောင်းမှရိုက်နှက်တာဆဲဆိုတာတွေရှိခဲ့တယ်လို့ဆိုပါတယ်။ဒီကနေ့မှာတော့ခေရနာဆိုက သူမအကြမ်းဖက်ခံခဲ့ရတဲ့တပ်တွေအနေနဲ့သူမရဲ့ပခုံးပေါ်ကအမှားရုံးပေါ်ကိုထင်ထင်ရှားရှားပြသခဲ့ပြီ။ဒိုမက်စတစ်ဗိုင်ယိုလန့်ဆင့်2018ဆိုပြီးတော့ပုံမှန်လေးနဲ့ချပြခဲ့ပါတယ်။ခေနာဆိုကတော့အတန်းငယ်ရွယ်သေးတဲ့အချိန်မှာပဲအိမ်တော်တစ်ခုကိုထူထောင်ခဲ့ပြီးတော့အဆိုပါအိမ်တော်ကြီးဟာလည်းသူမအတွက်ပူနောင်မှုတွေကိုပဲရရှိခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့ခေနာဆိုဟာသူမရ
ဒီနေ့ကတော့ဒီနေ့ရဲ့အကြောင်းအရာကိုနားလည်ပေးတဲ့စနီးတဲ့ဝမ်းရဲ့တန်ဖိုးလေးကိုဖွင့်ဟပြောပြလာတဲ့အာဇာနည်အကြောင်းကိုတင်ဆက်ပေးပါမယ်။အာဇာနည်လို့ဆိုလိုက်တာနဲ့ပရိသတ်ချင်းနိုင်ငံကျော်စိုးတရားပါ။သူတို့မိသားစုကတော့ပရိသတ်တီချစ်ရတဲ့မိသားစုဖြစ်ပါတယ်။ချစ်စရာကောင်းတဲ့တာလေးနှစ်ယောက်နဲ့တမီးလေးတယောက်ကိုပိုင်ဆိုင်ထားတာဖြစ်ပါတယ်။အခုမှတော့သူတို့မိသားစုကထွက်ပြေးပုံရှားနေတာဖြစ်ပါတယ်။တော်လည်းရင်မှာမိသားစုလိုက်ပါဝင်နေတာကြောင့်လူမျိုးနဲ့မိတနေရာမှာတိုက်ပွဲဝင်နေတာဖြစ်ပါတယ်။ဒီနေ့မှတော့သူတို့စနီးမောင်နှံနှစ်ယောက်ရဲ့အမှတ်တရအနေဖြစ်ပါတယ်။သူတို့ရဲ့အမှတ်တရနေကိုလူမှုကွန်ရက်ကနေအခုလိုပြောပြလာခဲ့ပါတယ်။အမှတ်တရနေလေးမှုကအချိုးကွေ့များစွာအတဲကြများစွာအတူရင်ဆိုင်ဖက်တန်းကြရာစီမင်းမိမရင် 19th anniversary ဆိုပြီးတော့ပြောပြခဲ့တာဖြစ်ပါတယ်။ပြီးတော့ဆေးရုံအစည်းအဝေးနဲ့အလံဝေးတဲ့နေရာမှာကိုဗစ်လို့ထင်ရတဲ့ဝေဒနာမျိုးခံစားနေရတဲ့ဆိုရင်တိရစ္ဆာန်ပိုပေါက်ကြောင့်ကိုတင်ဆက်ပေးပါမယ်။တိရစ္ဆာန်တယောက်ဖြစ်တဲ့အမှုပညာလောကတွေကိုဝင်ရောက်လာခဲ့ပြီးတော့ကိုဗစ်ဟာဇပ်ပုတ်တိရစ္ဆာန်တယောက်ဖြစ်တဲ့ဇလန်တွဲများစွာမှာတိရစ္ဆာန်ခဲ့ပြီးနောက်ပိုင်းမှာတော့ဒရိုက်တာတယောက်ဖြစ်တဲ့အာမင်ခဲ့သူဖြစ်ပါတယ်။သိက္ခာရှိသူတယောက်ပြီးအာနာသိမ့်မှုဖြစ်စဉ်မှာလည်းအမှတ်တရဘက်ကရေယုံဝင်ရက်တင်ခဲ့တဲ့ကိုဗစ်ဟာအာနာရှင်ကိုဆန့်ကျင်မှုလွမြောက်နေမှာနေထိုင်နေတာတနှစ်ကျော်တောင်ကြာနေခဲ့ပြီဖြစ်ပါတယ်။မိသားစုနဲ့ဝေးပြီးတော့ကိုအိမ်ကိုရာနဲ့လည်းဝေးကွာနေတဲ့ကိုဗစ်ဟာခက်ခဲကြမ်းတမ်းတဲ့နေရာမှာနေထိုင်ရင်းနဲ့အမှတ်တရဘက်ကိုရက်တင်နေတာဖြစ်ပါတယ်။ဒီနေ့မှာတော့ကိုဗစ်ကသူ့အနေနဲ့ကိုဗစ်လို့ထင်ရတဲ့ရောဂါမျိုးခံစားနေရပြီလို့ဆိုပါတယ်။ကိုဗစ်ကတော့ဖျားပြီးကိုဗစ်လားမသိဘူးဆိုပြီးတော့နေထိုင်မကောင်းဖြစ်နေတဲ့အကြောင်းကိုပြောပြလာတာဖြစ်ပါတယ်။ကိုဗစ်ကတော့လွမြောက်နေမျိုးကိုရောက်ပြီးတော့သိမကြခင်တော့ကလည်းငှက်ဖျားဖြစ်ခဲ့ဖို့သလိုအခုတစ်ခါမှလည်းနေထိုင်မကောင်းဖြစ်နေတယ်လို့ပြောပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့အတူတူကန်ဆက်ပြီးရောက်ရှိတဲ့နေရာကစီဒီတော်ကြီးတည်ထားဖို့အတွက်အလုံဝေးတွေလှူဒန်းခဲ့ကြတဲ့တူတာအောင်နဲ့ခေါနေကြီးချိုအကြောင်းကိုတင်ဆက်ပေးကြပါမယ်။တရားဆောင်တူတောင်အောင်ကတော့အနုပညာလောကမှာကျင်နေခဲ့တာတတော်ကြာခဲ့ပြီဆိုပေမဲ့အခုလက်ရှိအချိန်မှာသူ့ရဲ့ဆန်းကထလာခဲ့တာဖြစ်ပါတယ်။တူတောင်အောင်ကတော့ဝိပါကဇလန်းမှာတေစာဖြစ်နေတရားဆောင်ကောင်းတာကြောင့်သူ့ရဲ့ရွေးသားဖြူစင်တဲ့စိတ်နဲ့စိတ်ထားကြောင့်ပါပရိသတ်တွေရဲ့ချစ်ခင်မှုကိုတဟုန်လုံးရရှိခဲ့တာဖြစ်ပါတယ်။အောင်မြင်တဲ့တနေရာကိုရောက်ရှိနေပြီဖြစ်တဲ့တူတောင်အောင်ကလက်တတော်မှာလည်းအနုပညာလှူရှားမှုတွေဆက်တိုက်ဆက်သွယ်လုပ်ကိုင်နေတာဖြစ်ပါတယ်။လက်ရှိမှာတော့မန္တလေးတိုင်းပြည်ဦးနယ်မြို့မှာဇလန်းတွဲရှက်ကူးနေတာဖြစ်တဲ့တူတောင်အောင်ကတော့သူစကားရိုက်ကူးခဲ့တဲ့တောင်ပူလရှင်အောင်မြင်ကတ်ကျော်သစ္စာရှင်စတောင်းပြည့်စင်တော်မှာဇေရီတော်ကြီးတည်ထားကိုယ်ွယ်ဖို့အတွက်အလှငွေတွေလှူဒန်းခဲ့တယ်လို့သိရပါတယ်။တူတောင်အောင်ကတော့နေမှာရှိတဲ့အဖေနဲ့အမေကိုအမှုထားပြီးအခွင့်အာပြီးတော့ကန်ဆက်ကရောက်ရှိခဲ့တာကြောင့်တောင်ပူလဇေရီတော်မြတ်ကြီးကိုတည်ထားရမှာကျွန်တော်တက်နိုင်တောင်လေးလှူဒန်းခဲ့ပါတယ်ခင်ဗျာဆိုပြီးတော့ဇေရီတော်တည်ထားကိုယ်ွယ်ဖို့ငွေတသိန်းလှူဒန်းခဲ့တာလို့သိရပါတယ်။တူတောင်နဲ့တူတူဇလန်းတွဲတူတူရှိုက်ကူးခဲ့တဲ့တရုတ်ဆောင်ခွန်နေကြီးတို့ကလည်းတာဘူးလို့စီရီတော်ကြီးတီထားကိုးကွယ်ဖို့အတွက်အလှွေတသိန်းကိုလှူဒန်းပေးခဲ့တယ်လို့သိရပါတယ်။တူတောင်နဲ့ခွန်နေကြီးတို့အမှုပညာမောင်မားနှစ်ယောက်ရဲ့ကုသိုလ်လေးကတော့သာတို့ခေါ်ကြကောင်းပါတယ်။ဆက်လက်ပြီးတော့ပစ္စံတပြားမှမကုန်ပဲနဲ့ဘိုက်ပြေအောင်မုံစားတဲ့နေကိုပရိသတ်တွေကိုပြသလာတဲ့လင်းအောင်ခေကြောင့်ကိုတင်ဆက်ပေးကြပါမယ်။ဆက်ကြသက်ကောင်မလေးရဲ့အသေးစွဲမြေသားကျော်ဖြစ်တဲ့လင်းအောင်ခေကတော့သူ့ရဲ့အေးချမ်းပြီးတော့ယောက်ျားဆန်တဲ့အပြုံးလေးနဲ့ပရိသတ်တွေဆွေးဆောင်နေတာဖြစ်ပါရဲ့။မိန်းကလေးပရိသတ်တွေအများဆုံးအားပေးရရှိသူဖြစ်တယ်လို့တကယ်ကိုဖော်ယင်ရင်ပေါ့နဲ့လင်းအောင်ခေကိုအမှုပညာတဲ့အချင်းချင်းကလည်းချစ်ခင်တာကိုခံခဲ့ရသူဖြစ်ပါရဲ့။သူ့ရဲ့လှုပ်ရှားမှုတွေကိုလည်းလူမှုကွန်ရက်ပေါ်မှာဖော်ပြတာဖြစ်ရပါတယ်။လက်တလုံးမှာတော့ချင်းမေသူတိုင်းရင်မောပျော်ရွှင်သွားရလောက်တဲ့ဟာသားဗီဒီယိုတစ်ခုကိုမြင်ရခဲ့ပါတယ်။ဒါကတော့ပတ်စံမကုံပဲနဲ့ဘိုက်ပြအောင်ငူစားနေကိုဟာသားလုပ်ပြီးတော့ရိုက်ထားတဲ့ဗီဒီယိုဖြစ်ပြီးရှယ်လဲရင်နေရတဲ့လေယာခေတရားချက်ဖို့ကောင်းတာကြောင့်ပိသက်တွေကိုပြန်လည်ဖော်ပြပေးလိုက်ပါ
ဆက်လက်ပြီးတော့တနင်္လာနေ့တလောက်တော့ဆက်လုံးနေအောင်မှာပါလို့ခရီးပြေးလိုက်တဲ့ဆိုတော့ကြောက်ပေါက်ကြောင့်ကိုတင်ဆက်ပေးကြပါမယ်။အဆိုတော့ကြောက်ပေါက်ကတော့ရော့တဲ့ချင်းနဲ့အများဆုံးပြီးဆိုသူတို့ဖြစ်ပြီးတော့ဒါကြောင့်လေးရဲ့အသေးစိတ်ဆိုတော့ပါ။ကြောက်ပေါက်ကတော့ဝိုင်းရဲ့ဆိုတော့ကြီးဝင်ကိုရဲ့တာပြည့်သူဖြစ်ပါတယ်။တချင်းကများစွာကိုဖန်တီးတည်ဆုံနေခဲ့ပြီးပြည်ရပါများစွာ
ကမ္ဘာအစဉ်အစီအကြီးဆုံးစံချိန်တင်ခဲ့ပါတယ်။ဆရာချာဘောကတော့အမှတ်တရ၁၈၀ကျော်ကြောင်းပုံမှန်900ကကြီးနဲ့၁၀၀ဆိုထိုင်ထားရပြီးနိုင်ငံရေးချားကိုတင်ဆောင်နေတာပါ။ဒီလိုတင်ဆောင်နေရင်တော်လိုင်းအတွက်ကြာရတာဝန်တွေကိုတက်နိုင်တယ်လို့ထန်ဆောင်ပြီးကူညီနေတာဖြစ်ပါတယ်။ဒါကြောင့်လည်းပဲစစ်တပ်ကမိသားစုတောင်းအပါအဝင်ကြားပေါက်ကိုပါမြန်မာနိုင်ငံသားဖြစ်နေရက်စဲခံခဲ့ရတဲ့အတ
The Voice of Spain ရဲ့ Speak to Me Season 10 episode အပြီးမှာ စာအုပ် တစ်အုပ် လုံး ပုံရိပ်အထိ စာရင်း ရေးပြီး ပြန်ပြော ဖြစ်ပါတယ် စိတ်နှစ်ပြီး Suicide Thought တွေ Depression တွေ အတွက် အတက်နိုင်ဆုံး ကူညီ အဖြစ် ရှာပေးနေတဲ့ အရှုံးပေးသွားသူတွေ ရှိနေသေးတာ ကိုယ့်ကိုယ်ကို အားများပါဘူး ကျွန်တော် လုပ်နိုင်နေတာတွေက Very limited ဖြစ်နေသေးတာ လည်း ပါတာပေါ့ ကျွန်တော် တက်နိုင်သလောက် ဆက်လုပ် နေအောင်ပါပါ Thank you for believing in me And please keep speaking to me We are in this together and we get out and live together. Love so, Java ye lumu konye boma, ye da tara tuya mare. Celebido, anupinya shi, chinchin, double ya ye, kubu jet, taya mesure, mida is gago, canegade, nice shimu jago, desa pejamare. Nice shimu garo, gonza midi diama hobe, sabo diu sound diao nide, omidu diap jabare. Anupinya no gama, nebon sezu nito dia, sabo diu sound diap chine shati gade, nice shimu garo, a goso ye saga shaku. ကိုရှင်းနာထားခဲ့တာဖြစ်ပါတယ်လက်တလုံးမှာတော့နှိုင်းရှင်မျိုးကအွန်လိုင်းလိုက်စီရောင်းချရင်လည်းပြိတ္တတိနဲ့ထိတွေ့နေတာဖြစ်ပါတယ်ကိုယ်တိုင်လည်းစပ်ဖို့တိဥဆောင်တယောက်ဖြစ်တဲ့နှိုင်းရှင်မျိုးကတော့မနေ့ကမင်းသားတယောက်နဲ့စပ်ဖို့တိဥဆောင်တယောက်ရဲ့ပြဿနာအတွက်စိတ်အခက်မသင့်ဖြစ်နေတာဖြစ်ပါတယ်နှိုင်းရှင်မျိုးကတော့အနုပညာရှင်အချင်းချင်းဓာတ်ပုံရရင်ကွန်ပျူတာတောင်းရမယ်ဆိ
ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဖားခဲ့ဖြိုပြီးပွဲမှာအသက်ဆုံးရှုံးသွားခဲ့တဲ့မြေသားကိုတရုတ်ခဲ့ရဖြစ်ပါတယ်။အဆိုပါမြေသားရဲ့ပြောဆိုပုံကတော့အမှုပညာလောကမှာတော်တော်ကလေးကိုတရက်ထားနေတာဖြစ်ပါတယ်။ ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကမြင်းနီကောင်အကိုက်ခံရတဲ့အမျိုးသမီးတအူးအချိန်မီစေမကူတာနိုင်တာကြောင့်အသက်သင်ဆုံးခဲ့တဲ့ဆိုတဲ့အကြောင်းအရာလေးပါ။တောင်းပလောင်ဒေတာနတ်ဆန်မျိုးနဲ့ဘိုခေကြီးဝအောင်စုဟိုမင်းကြီးဝကအသက်23ခုနှစ်အရွယ်အမျိုးသမီးတအူးပိုးမွားအကိုက်ခံရပြီးတော့အချိန်မီစေမကူတာနိုင်တာကြောင့်ပြီးခဲ့တဲ့အောက်တိုဘာ22ရက်နေ့ကကြီးဝကန်တွေကပြောပါတယ်။ကြီးဝက
ကျွန်တော်ကတော့ဖားခဲ့ဖြော်ပြပွဲမှာအသက်ဆုံးရှုံးသွားကြတာရှောင်းမလဲသူကူတာတည်တယ်မသက်တာဘူးဆေးရုံသွားပြတော့ဆေးထိုးလည်းမမီတော့ဘူးလို့ပြောပါတယ်တေးဆုံးသွားတဲ့အဲ့ဒီအမျိုးသမီးဟာနှစ်နှစ်ရွယ်သာရှိသေးတယ်ကလေးမိခင်တဦးဖြစ်ပြီးတော့အဲ့ဒီအမျိုးသမီးအပြင်ဦးထွန်းစာရဲ့တာလေးလေးအကိုက်ခံခဲ့ရတာလို့ဆိုပါတယ်ဦးထွန်းစာကတော့ကျွန်တော်တာလေးဒူးမှအကိုက်ခံရတယ်အစားကသူ့အက
ပါရာစင်းရီတောင်းလိုက်ရင်တက်တာတယ်အခုကမတက်တာတော့ဆေးရုံသွားလိုက်တာအဲဒီကဆီယာမာတွေကနှစ်ရက်လောက်နောက်ကျရင်ကျွန်တော်သားလည်းချီနေမကောင်းဘူးတဲ့ဆိုပြီးပြောပြပါရတယ်ကမြင်နေကအကိုက်ခံရပြီဆိုရင်တောင်းရက်တွေမှာပိုးသက်စေထိုးသိမ်းပြီးတော့အချိန်မီမကူတာနိုင်ဘူးဆိုရင်တော့စိတ်ကတကုန်လုံးပြန်သွားတာအသက်ဆုံးသွားတဲ့အထိဖြစ်သွားနိုင်တယ်လို့ကျမကြီးဆီယာမာတူကပြောပါရတယ်ဒါရီကောင်ကအကိုက်ခံရ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့အခေါဆုံးကအကိုက်ခံရတာတည်တည်ချင်းစရုပ်စီကပြပြီးစီထိုးတာလို့လုပ်တင်တာခုနှစ်ဆယ်နှစ်နာရီအတွင်းမှာတရင်ပုတ်သက်စီထိုးနိုင်ရင်တော့ပူကောင်းတယ်လို့သူကပြောပါတယ်အဲ့ဒီကမြင်းညီကောင်တွေဟာအမွေတရိစံနေဖြစ်တဲ့ခွေးကြောင်မြင်းနွားတွေမှာတွေ့ကပ်နေတယ်ပြီးတော့သွေးဆောက်တဲ့ပိုးမွှားမျိုးစားတွေကတစ်ခုဖြစ်တယ်လို့ဆိုပါတယ်ဒီအပိုင်းကမြင်းညီပူကိုက်
တည်ဆောင်းမှုတွေနန်းဆန်မျိုးမှာနှစ်ဆင်ဖြစ်ပေါ်နေတာဖြစ်ပါတယ်ဆက်လက်ပြီးတော့ဒုတိယအကြိမ်ညာဘက်တင်မဆောင်ယူအစားထိုးမှုကိုအာအောင်မြင်မြင်ခွဲစိတ်ကူတာနိုင်ပြီလို့အသိပေးလာတဲ့အဆိုတော့ဂျင်းညင်ညီကြောင့်ကိုတင်ဆက်ပေးကြပါတယ်စတူဒီယိုအဆိုရှင်ဂျင်းညင်ညီကတော့တခေတ်တခါကပရိသတ်တရားအားပေးချက်ခဲ့မှုကိုသူ့ရဲ့တခြင်းကောင်းတွေနဲ့အပိုင်သိမ်းထားနိုင်သူဖြစ်ပါတယ်ဂျင်းညင်ညီကတော့အခုဆိုရင်အသက်အရွယ်တစ်ခုကိုရောက်ရှိနေတာဖြစ်ပြီးအနုပညာအလုပ်တွေနဲ့အတူတူမုံရင်းကားလည်းရောက်ချနေတာဖြစ်ပါတယ်ပြီးခဲ့တဲ့ဩဂလအတွင်းကတင်မဆောင်အယိုးကျိုးပြီးတော့ဆေးရုံတက်ကုသမှုခံယူနေကြရပြီးခွဲစိတ်ပြုပြင်မှုတွေလုပ်ခဲ့ရတဲ့ဂျင်းညင်ညီကအခုလအတွင်းမှာဒုတိယအကြိမ်ခွဲစိတ်ကုသခဲ့ရပြန်ပါတယ်ဂျင်းညင်ညီကတော့ပိုသားတဲ့မြင့်တာတွေကြောင့်ခွဲစိတ်ကုသမှုအောင်မြင်စွာပြီးဆုံးသွားပါပြီချစ်ချင်းအားဖြင့်ကုညီကြသူဆူတောင်းပေးကြသူတယောက်ချင်းစီတိုင်းကိုထိုးကျေးဇူးတင်ပါတယ်ခင်ဗျာမိသားစုအားလုံးနဲ့ကျန်းမာကြပါစေဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်ဆာမျက်နှာမှာအသိပေးလာတင်တာဖြစ်ပါတယ်ဂျင်းညင်ညီကတော့ဒုတိယအကြိမ်ညာဘက်တင်မဆောင်ရုံအစားထိုးမှုကိုအောင်မြင်မြင်ခွဲစိတ်ကုသနိုင်ခဲ့တာဖြစ်ပါတယ်ဂျင်းညင်ညီတယောက်ရှင်းရှင်းလေးကျမ်းမာရေးကောင်းမွန်ပြီးတော့အမှုပညာအလုပ်တွေကိုဆက်လက်လုပ်ကိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ဆက်လက်ပြီးတော့အိမ်အောင်သက်တည်ဘလောက်ကြာကြာအချင်းမျောပဲနဲ့အနားမှာကက်ချွဲနေတဲ့ဇနီးကိုအချက်ပုံနေတဲ့ပိုင်စင်ရဲထုံးကြောင့်ကိုတင်ဆက်ပေးကြပါမယ်။မိသားကျော်ပိုင်စင်ရဲထုံးကတော့တရုတ်ဆောင်နဲ့ကောင်းတယ်လို့ရုပ်ရည်ကလည်းချုံမလို့လာကြောင့်ပြည်သက်တည်ရဲ့နှစ်ချိုက်အပင်မှုကိုရရှိခဲ့သူတယောက်ဖြစ်ပါတယ်။ပိုင်စင်ရဲထုံးကတော့သူ့ရဲ့အောင်မြင်ဆုံးအချိန်မှာပဲအိမ်အောင်ပြုခဲ့တာဖြစ်ပြီးအခုဆိုရင်တော့သားနှစ်ယောက်တမီးတယောက်နဲ့တရားလှပတဲ့မိသားစုဘဝကိုတည်ဆောက်ခဲ့တာဖြစ်ပါတယ်။လက်တလုံးမှာတော့ပိုင်စင်ရဲထုံးကအနုပညာလှုပ်ရှားမှုတွေကိုမလုံခြုံသေးဘဲနဲ့မိသားစုကိုသာပုံမှုအချိန်ပေးနေတာဖြစ်ပါတယ်။ပိုင်စင်ရဲထုံးရဲ့ဇနီးကလည်းပိုင်စင်ရဲထုံးတန်အတန်းငယ်သူပြီးပြီးချွဲတန်ကျင်နာတက်တာကြောင့်စိတ်ချမ်းသာနေတာဖြစ်ပါတယ်။ဒီနေ့မှလည်းပိုင်စင်ရဲထုံးကချင်းရင်အဲ့လိုကတ်ချဲနေပြန်ရောဆိုပြီးတော့သူ့ပခုံးကိုမှီပြီးတော့ချွဲလွဲ့နေတဲ့ဇနီးရဲ့ပုံရိပ်တွေကိုပရိသတ်စီကိုဝင်ညခဲ့တာတွေ့ရပါတယ်။ပိုင်စင်ရဲထုံးကတော့အသက်၄၄နှစ်အရွယ်ကိုရောက်ရှိနေတာဆိုရင်လည်းစိတ်ချမ်းမြေပွဲကောင်းတဲ့အိမ်တော်ကြီးကြောင့်စိတ်ပျော်ကွန်းလို့ဖြစ်နေတာဖြစ်ပါတယ်။ဆက်လက်ပြီးတော့မြန်မာနိုင်ငံအတွက်နောက်ထပ်အကျိုးရှိစေမယ့် project တစ်ခုအတွက်တိုင်ပင်နေကြတဲ့တေးသန့်ရှင်ချမ်းချမ်းနဲ့ချမ်းမြမြတော်ကြောင့်ကိုတင်ဆက်ပေးကြပါမယ်။တေးသန့်ရှင်ချမ်းချမ်းကတော့လက်ရှိကိုရီးယားနိုင်ငံမှာရောက်ရှိနေတာဖြစ်ပြီးဒေါ်လာရင်းရံပုံငွေအတွက်တင်းချင်းတွေကိုဖျော်ဖြေနေတာဖြစ်ပါတယ်။မိသားစုနဲ့အတူတူကိုရီးယားနိုင်ငံမှာနေထိုင်နေတဲ့ဆရာမချမ်းမြမြတော်ကတော့ကိုရီးယားအထူးပြုဘာသာစကားကိုကြွကြွချင်းချင်းသင်ပြပေးနိုင်တဲ့ဆရာမတယောက်ပါ။နိုင်ငံခြားမှာနေရပေမဲ့မြန်မာဒေါ်လာရင်းမှာမြန်မာပြည်သူရဲ့အခက်အခဲတွေကိုကိုရီးယားရုပ်သံမှာ speak out လုပ်ခဲ့သူတို့ဖြစ်ပါတယ်။ဒီနေ့မှာတော့ကိုရီးယားနိုင်ငံမှာရောက်ရှိနေတဲ့တေးသန့်ရှင်ချမ်းချမ်းနဲ့ချမ်းမြမြတော်တို့တွေ့ဆုံခဲ့ပြီးတဲ့နောက်တော်လန်ရေး project အတွက်ဆွေးနွေးခဲ့ကြောင်းပြောပြလာခဲ့ပါတယ်။ဆက်လက်ပြီးတော့အစင်မပြေစင်ကငွေနှစ်သိန်းအလကားပေးခဲ့ဖို့တဲ့ဘေဘီမောင်ကိုပြည်လည်တဲ့အချိန်လိုက်စေးလေးတွေလုပ်ဖို့လက်တွဲခေါ်ပြတဲ့ဆိုတဲ့နှိုင်းရှင်မြင့်မှုအကြောင်းကိုတင်ဆက်ပေးကြပါမယ်။နာမည်ကြီး support တရားဆောင်တယောက်ဖြစ်တဲ့နှိုင်းရှင်မြင့်မှုကတော့တရားဆောင်ပြင်ပြီးတော့အလို့အပေါ်တောင်းအောင်ကြေပွန်သူတယောက်ဖြစ်ကနာမည်ကျော်သူတယောက်လည်းဖြစ်ပါတယ်။စကားရှိုက်ကိုမှုတွေရှင်းနာထားပြီးတော့လိုက်စေးရောင်းချရမှာလဲကိုလို့ရမယ့်အလို့အပေါ်တောင်းဝင်ကြည့်ပြီးတော့အကောင်းဆုံးလှုပ်ဆောင်နိုင်တာကြောင့်လုပ်ငန်းရှင်တွေရဲ့ကြားမှာနာမည်ရလာသူဖြစ်ပါတယ်။ကိုယ်တိုင်နဲ့အလုပ်တွေလက်မလက်အောင်လုပ်ကင်နေရတဲ့နှိုင်းရှင်မျိုးမှာသူမအစဉ်မပြေခဲ့စဉ်ကကိုကြီးပေးခဲ့ပူတဲ့ကျေးဇူးရှင်လေးကိုမမေ့မရောက်သူတယောက်ဖြစ်ပါတယ်။ဒီနေ့မှလည်းနှိုင်းရှင်မျိုးကသူမအစဉ်မပြေစဉ်ကငွေနှစ်သိန်းအလကားထုတ်ပေးခဲ့ပူတဲ့ဘေဘီမောင်ရဲ့ကျေးဇူးကိုသိပြီးတော့အခုကသူမလုပ်ကင်တဲ့လိုက်စင်းတွေလုပ်ဖို့လက်တွဲခေါ်ပေးတာဖြစ်ပါတယ်။ဘေဘီမောင်ကတော့အမကြီးနှိုင်းရှင်မျိုးကိုစိတ်လိုက်စင်းတွေစက်တိုက်ချိတ်ပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်။စိတ်ဆိုင်ပိုင်ရှင်မမတွေကလည်းသဘောကောင်း customer တွေကလည်းအများကြီးအားပေးလို့ကျေးဇူးပါရှင်ဆိုပြီးတော့နှိုင်းရှင်မြင့်ဘုံကိုကျေးဇူးတင်စကားပြောလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့ညီမရင်းလေးသက်ဖွယ်ချီးရတဲ့မာထိုဝါအတွက်မမေ့မလျော့ပဲနဲ့မွေးနေ့ဆွတ်တောင်းပေးခဲ့တဲ့သီရိရှင်သန်အကြောင်းကိုတင်ဆက်ပေးကြပါမယ်။အေးလေးတလုံးတို့ကျင်နေဆိုတဲ့တခြင်းနဲ့ပရိသတ်တရင်အားပေးချစ်ခင်မှုကိုရရှိခဲ့တဲ့ကရင်မာလေးမာထိုဝါကတော့အရွယ်နဲ့မလိုက်အောင်အမှုပညာပါမီကြီးမားသူဖြစ်ပါတယ်။မာထိုဝါကတော့လက်ရှိမှာကိုရီးယားနိုင်ငံမှာနေထိုင်နေတာဖြစ်ပြီးတော့အမှုပညာအလုပ်တွေကိုလုပ်ကိုင်နေတာဖြစ်ပါတယ်။
လူလေးနဲ့ချစ်စရာကောင်းတယ်လို့ယူသားဖြိုစင်လို့နဲ့မာဒရူဝါကတော့ပြည်သက်တည်းရဲ့အချက်ကိုရရှိထားအောင်ဒါမကပဲနဲ့အနုပညာလောကတစ်ခုလုံးရဲ့အချက်တော်တယောက်ဆိုရင်လည်းမမှားပါဘူးမနေ့ကအော်တိုဘာ 25日မှာမော်ဆိုပြီးတော့မွေးနေ့ဆွတောင်းပေးကြတာတွေ့ရပါတယ်။တိရိရှင်သန်းနဲ့မာဒရူဝါတို့ကတော့တယောက်နဲ့တယောက်ညီမတွေလိုခင်မင်းရင်းနေကြသူဖြစ်ပါတယ်။ဆက်လက်ပြီးတော့ကြက်သားရောင်းတော့ကအမတ်တရဓာတ်ပုံလေးတွေကိုပြန်လဲဝင်ညလာတယ်။မြင်းသားကြီးနေမျိုးအောင်ရဲ့ချွေးမာလေးဒီဂျေထွေးမုံချောင်းကိုတင်ဆက်ပေးကြပါမယ်။ မေတာကြီးနေမျိုးအောင်ကတော့အမိုက်စာတယောက်ဆောင်ချက်တွေနဲ့အတူကြာရန်ဆန်ကောင်းတွေမှာအကောင်းဆုံးတယောက်ဆောင်လိုက်ပြတာတွေကြောင့်ပြည်သက်တည်းရဲ့ချစ်ခင်အားပေးဖို့ကိုခိုင်မာရရှိထားသူဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့မေတာကြီးနေမျိုးအောင်ရဲ့ချွေးမာလေးဒီဂျေထွေးမုံကကြက်သားရောင်းတော့ကအမှတ်တရဓာတ်ပုံလေးကိုအခုလိုဝင်ရနေတာဖြစ်ပါတယ်။မေတာကြီးနေမျိုးအောင်ရဲ့ချွေးမာလေးဒီဂျေထွေးမုံကကိ
ကိုကိုကြီးမှုတွေပြုလုပ်ပေးခဲ့တဲ့မုဆက်ချောင်းကိုတက်ဆက်ပေးကြပါတယ်အခုကလာမှာအရာရာအစင်မပြေမှုတွေနဲ့ရင်ဆိုင်ရပြီးမြေကိုတက်နိုင်တဲ့နေရာမှာတော့ပြည်သူချင်းချင်းကိုကြီးထောက်ပံ့မှုတွေလုပ်ပေးနေတာဖြစ်ပါတယ်ငွေအားတက်နိုင်တဲ့သူကလိုအပ်တဲ့အရာတွေလှူဒါန်းပေးနေကြတယ်လို့လိုအားတက်နိုင်တဲ့သူကလည်းစေရနာမြတ်တာအဖြစ်နဲ့ကိုကျိုးကိုစံပြီးတော့ပြိုင်တာလုပ်တွေကိုကိုကြီးဆော
ဒီနေ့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 ဒ
ဒီကနေ့အောက်တိုဘာ25ရက်နေ့ကတော့ဟေးမင်းသူရဲ့မွေးနေ့ဖြစ်ပါတယ်။ဟေးမင်းသူရဲ့မွေးနေ့အတွက်ရှင်မွေးလာကသူ့ရဲ့ Facebook စာမျက်နှာကနေ Happy Birthday ရောပါဟေးမင်းသူဖြစ်စဉ်နာရီအကုန်ဖြစ်စီရောပါရဆိုပြီးတော့မတ္တရာမွေးနေ့ဆုတောင်းပေးခဲ့တာဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တရားဆောင်မွေးမောင်ရီကမိသားစုအပေါ်ထားတဲ့အမားဖြစ်သူရှင်မွေးရီရဲ့စိတ်နေသဘောထားတွေကိုဖွင့်ချလာတယ်
ပြောဆောင်များတင်ချေကတော့အပြည့်ပြည့်ဆုံးတင်ဆောင်ချက်တွေနဲ့တူကြာရဆက်ကောင်းတွေမှာအကောင်းဆုံးအပြည့်ပြည့်ဆုံးတင်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်လက်သက်တည်းရဲ့အပေးမှုကိုခိုင်မာပြေဝရရှိထားသူဖြစ်ပါတယ်ကုရဟမဆိုတော့တိုးဆောင်များတင်ချေကတားကြီးကောင်းလေးကငါဟင်းမကြိုက်လို့ရှားကုတ်တန်ဆောင်ထားပြီးတော့ထမင်းကျင်းနေတဲ့အကြောင်းကိုကုလိုပြောပြလာခဲ့ပါတယ် ပြောဆောင်များတင်ချေကငါဟင်းချက်တိုင်းထမင်းစားချိန်ဆိုရင်ရှားကုတ်တန်ဆောင်ထားရတယ်ဆိုပြီးတော့သူမရဲ့ ပြည်ထက်တည်ရဲ့ချစ်ခင်အပေးမှုကိုခိုင်မာပြေဝရရှိထားသူဖြစ်ပါတယ်ကုရကမှာဆိုရင်တော့မိသားစုစီရဲ့တက်ကကြော်ညာရိုက်ကူးရင်အလားတက်ပုံလေးရှိုက်ကူးရင်လည်းဘဝကိုအေးအေးချမ်းချမ်းတာတာရရဖြစ်တန်နေတာဖြစ်ပါတယ်မိသားစုစီရဲ့တက်ကလက်ရှိမှာ 6လီပြပြထွေးကြောင့်ကိုတင်ဆက်ပေးကြပါမယ်6လီပြပြထွေးကတော့လူမှုကွန်ရက်ထံမှာဟာသာပီဒီယိုတွေကိုပရိသတ်တွေနှစ်သက်အောင်အကောင်းဆုံးတင်ဆက်ပေးနိုင်ခဲ့တဲ့အတွက်ပရိသတ်တွေရဲ့အားပေးမှုကိုခိုင်မာရရှိထားတဲ့6လီတင်းဆောင်တူဖြစ်ပါတယ်6လီပြပြထွေးကတော့အခုချိန်ကာလတွေမှာဆိုရင်အနုပညာအလုပ်တွေကိုရှင်းထားပြီ မိသားစုနဲ့အတူတော့ဘဝကိုအေးအေးချမ်းချမ်းတာတာရရဖြစ်တန်နေရကြောင်းပုံရိပ်လေးတွေတင်ပြီးတော့ဖော်ပြလာတာဖြစ်ပါတယ်ဆက်လက်ပြီးတော့မြေသူတိုင်းကနှမျိုးတားတားနဲ့ခံသားသွားရတဲ့အင်းမြဖြူကိုယ်တိုင်ပရိသတ်ကိုဝေမျှပေးလာတဲ့သူမရဲ့မင်္ဂလာဆောင်သတင်းနဲ့ချစ်စရာကောင်းတဲ့သူတို့သမီးပုံရိပ်လေးတွေကိုတင်ဆက်ပေးကြပါမယ်အစောတော့အင်းမြဖြူကတော့တချင်းတိုင်းမှာအတန်ပါဝါအေးအေးနဲ့တူတဲချ
ဖြစ်ပါတယ်။အခုတစ်ခါမှာဆိုရင်တော့ဆိုရောအင်းမြဖြူကသရိုသမီးဝတ်စုံနဲ့မကြခင်သတင်းတို့ကြားရတော့မယ့်အကြောင်းကိုပြောပြလာခဲ့ပါတယ်။ဆိုရောအင်းမြဖြူကတော့ပန်းရောင်ဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမ္မနာထမ်းမှာမင်္ဂလာဝတ်စုံလေးတွေနဲ့ဖော်ပြလာတာဖြစ်ပါတယ်။စရတီတော့အပြူလေးဖြစ်လာတဲ့အချိန်မှာမိမိခိုင်သိန်းချီထက်တောင်လှသွေးကျွေးနေတဲ့ပန်းလေးပွင့်ဖြစ်လာခဲ့တဲ့စံထိတ်တော်အကြောင်းကိုပြန်ဆက်ပြီးကြပါရယ်။အကယ်မီခိုင်သိန်းချီရဲ့သမီးစံထိတ်တော်ကလည်းပရိသတ်တင်ငယ်စဉ်လေးကချစ်ခဲ့ရသူဖြစ်ပြီးအသက်ရွယ်အချိန်ကာလမှာလည်းအမေရဲ့ချီဟာကိုမြင်ပြီးအနုပညာအလုပ်တွေလုပ်ကင်နေတာဖြစ်ပါရယ်။စံထိတ်တော်ကတော့အကယ်မီရွှေကြိုကနေတက်စဉ်အနုပညာအလုပ်တွေကိုလက်လန်းမိတဲ့လုပ်ကင်လို့ဆိုပေမဲ့သမားရဲ့ပညာရေးကိုတော့ဦးစားပေးသူတယောက်ဖြစ်ပါတယ်။စံထိတ်တော်ကတော့လက်တော်မှာအမှုပညာအလုပ်တွေကိုလုံးဝရှင်းလားထားရစီနေတဲ့သမားရင်ကရွယ်ကူထားတဲ့အမှုပညာလှုပ်ရှားမှုတွေကိုတော့မြင်တွေ့နေရစေဖြစ်ပါတယ်။ဒီနေ့မှာတော့စံထိတ်တော်ကအရင်ကရွယ်ကူခဲ့တဲ့ဓာတ်ပုံလေးတွေဟာသမားလူမှုကွန်ရက်ဆမ္မနာတန်မှာထွက်ပေါ်လာပြီးတော့အရန်ကိုချစ်စရာကောင်းပြီးလှပနေတာကြောင့်ပရိသတ်တွေတော့ပြန်လည်ဖော်ပြပေးလိုက်ပါတယ်။စံထိတ်တော်ကတော့ငငယ်ရွယ်ရှုံနဲ့ပတ်သက်ပြီးတော့တချို့သောလူတွေရဲ့ဝေဖန်မှုကိုရရှိခဲ့ပြီးနဲ့အခုကမှတော့ခိုင်သိချီတက်တောင်းလှပနေရဖြစ်ပါတယ်။ဆက်လက်ပြီးတော့ဝါရီတယောဆောင်ရှောင်းခင်စာကြည်ကျော်တို့နဲ့အတူတယောဆောင်ခဲ့တဲ့ဇလန်တွဲကြောင့်ပြောပြလာတဲ့ဆောင်းရီမီကြောင့်ကိုတင်ဆက်ပေးကြပါမယ်။တယောဆောင်ဆောင်းရီမီလို့ဆိုလိုက်တာနဲ့ချစ်စရာကောင်းပြီးတော့တယောဆောင်နဲ့ကောင်းတဲ့မိသမီးလို့အမည်ရောင်းမိပါပါ။ဆောင်းရီမီကတော့ဇလန်တွဲတွေနဲ့နာမည်ကျော်ကြားသူတယောက်ဖြစ်တယ်လို့လက်ရှိမှာလည်းဇကားတွေကိုစက်တိုက်ဆုံလို့ရှိုက်ကူးနေတာဖြစ်ပါတယ်။ဒီနေ့မှာတော့ဆောင်းရီမီကသူမပေါင်ရင်တင်ဆောင်ထားတဲ့ဇကာတင်လေးအကြောင်းကိုဝင်ပြခဲ့ပါတယ်။ဆောင်းရီမီကတော့ Forever Crew ကရှယ်ကိုတင်ဆက်တဲ့တရားတင်ရှာခိုင်နှုန်းအချက်မြန်မာရုပ်သံဇလန်တွေအသစ်ကိုနိုဝင်ဘာ3ရက်ကစပြီးတော့အပတ်စဉ်တနင်္လာကနေတောက်ကြနေ့ည9နာရီမှာ MRTV ဖုန်းရုပ်သံလိုင်းမှာထုတ်လင့်ပြသသွားတော့မှာပါရှင်ဆိုပြီးဆက်လက်ဆောင်းမြော်ကြည့်ရှုပါအောင်ချစ်တို့ရေးဆိုပြီးတော့သူမပေါင်ရင်ထားတဲ့ဇလန်လေးအကြောင်းကိုပြောပြလာတာဖြစ်ပါတယ်။တရားတင်ရောက်ခိုင်တော့အချင်းမြန်မာရုပ်တံဇလန်တွေမှာတော့ရှန်အောင်ခင်စာကြည်ကျော်ထုံးမော်ကောင်းမြတ်ဆန်မိုးသူရရှိုင်းစင်မင်းစင်စောထုံးဝင်ရှင်းမြတ်ကောင်းထက်တာအလင်းသိကောင်းစစ်သိဟန်တက်ဆန်စောင်းရင်မီစုထက်လိုက်စုမစရတဲ့တရုပ်ဆောင်များစွာပါဝင်ထားတာဖြစ်ပါတယ်ဆက်လက်ပြီးတော့နှစ်လားပြည့်ဝင်နေမှာမိမိစင်ပြီးတဲ့ကောင်းဝင်နဲ့ချစ်စရာကောင်းရှောင်းနေနေကြတဲ့ဘေဘီမောင်တို့တာမိကြောင့်ကိုတင်ဆက်ပေးကြပါမယ်ဒီဥစ္စာပင်မှာကတော့မြေပညာအလုပ်တွေလုပ်ပိုင်စဉ်က
Moya Tio San Kamarita, Pretadia Api Moyashi Ketalo, a good Lashima, Kalim Mubi Jamale, Tamili Pinianja, Twalia Mamina Poyakabare, Pimaya Tamili Pinianka, Yako Tisya Kamarata, Pretadiga, Chipun Jamare, Tigre Aduba Nasab Lianigaro, Pimaya Tamili Pinia, Nalati Muni Chabare, Pimanka, Tamili Etu Ponetare, Lumukoya Kangani, Milavashi, Tidiro Uruye. Tinetamiga, Nalapilo, Siga, Yachele, Tomlo Vashe. Mimi Wipede, Kawinine, Tamila Lashe. Kaupa Lirine, Nyaji, Lessa Pobi, Titi Gure, Jesu Demare Subiro, the Milia Tapo, Nyaji Go, Winya Kira, Chapare. Pili Aligaro, a Pito, a Mitomlo, Lada Yeni Mara, a Janchesia Kani Rapchapare. Celebido, Fashion Design Naline, Tajavi, Mima Nonine, Kyubaye, Poe Devo, Yanet, Sapizamare. Kyubakaro, breathe the day, Abbe Chickemu, Diwaya Shitare, breathe that chito, Moretia Chabare. Chickemone Duro, Yoshin Tayare, Inashin Bwabu, Disautari, Lutani Gule, Sondway, like Sir Guru, Pilot Mina Chabare. Kyubakaro, Popo Lily, Yoso Devi, Namanamashi Lule, Chicken Dui, Pomavare. Kyubaye, Kemon Pietuvale, Senigo, Luli Dimishi, Tabiri, and yet a little like Billy of Chabare. Kyubaka, Kemon Kangu, by Santaro. အကျဉ်းကံကောင်းတဲ့မိကလေးဆိုရင်လည်းမမပါဘူး။သူမရဲ့လှူရှာမှုတွေကိုလည်းအမြဲဖော်ပြလေးရှိပါတယ်။အခုခါနဲ့မိမိုင်းနေတဲ့ဖက်ရှင်ဒီဇိုင်းနဲ့တခြားကြကြပိုးစတေးပေးရင်မိမိုင်းနေတဲ့ပုံလေးတွေကိုဖော်ပြလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့မတောင်းမိတော့မူဖားရဲ့စကားပြတာကလေးစစ်စလန်းဆွေရင်ကနေတာအမေရိကန်စားတဲ့နိုင်ငံကပရိသတ်တွေနဲ့တရက်တည်းမှတွေ့ဆုံခဲ့တဲ့ကိုပေါ့ကြောင့်ကိုတ
ုထားသူဖြစ်ပါတယ်။တော်လိုင်းရင်ကိုထောက်ပံ့ဖြစ်စေတဲ့နှသားမိတော်မူဟာရဲ့စကားကိုရှယ်ကူးခဲ့တဲ့ကိုပေါကတော့လက်ရှိစကားပြသစဉ်ဗီဒီယိုကောနဲ့ပရိသတ်တွေကိုနှုတ်ဆက်စကားပြောခဲ့ပါတယ်။ကိုပေါကတော့ဒီနိုင်ငံကိုတညာတည်းရောက်ခဲ့တဲ့အခါတည်းဆစ်ဇလန်၊ဆွီဒန်ကနေဒါအမေရိကန်နယူးယောက်ကိုတညာတဲ့ဖြောပြရင်စကားပြောရင်ထားပေါ်တက်တာရင်စီရီယန်သူရဲကောင်းတွေနဲ့ရင်းရင်းနှီးနှီးစကားလက်ဆုံကြရတဲ့အမတ်တရညာလေးတညာပါပြည်သူသူရဲကောင်းဦးကျော်မိုးထွန်းနဲ့တယောက်ကိုတယောက်အပြန်လှန်လေးစားကြောင်ပြောခွင့်တွေ့ခွင့်ရနေတဲ့ခင်မဒီဒေါ်လာရေးကမအောင်နိုင်စရာအကြောင်းမရှိဘူးအောင်စိမ့်တဲ့တာတိုင်းငါတို့ဘယ်တော့မှမလျှော်ဘူးမိုးခါရဲ့စကားမှဆိုပြီးတော့ပြောပြလာတာဖြစ်ပါတယ်ပေါပေါရင်မတောင်းမိတော့မူခါရီစကားကတော့စီရီယံကိုကြီးတဦးရဲ့အဖြစ်ပြက်အမှန်ကိုခြေခံရှိုက်ကိုပြီးတော့တိုင်းတစ်ပါးနိုင်ငံတွေမှာပြသခဲ့တာဖြစ်ပါတယ်။ပေါပေါရိုက်ကူရဲ့တော်လှန်ရေးစကားကြီးကတော့အောင်မြင်ထက်အောင်မြင်မှုတွေရရှိနေတာဖြစ်ပါတယ်။ဆက်လက်ပြီးတော့ဆိုင်ကလုန်းမုန်တိုင်းစီတရန်ရဲ့အရှိန်ကြောင့်မြန်မာနိုင်ငံနေရာအနှံ့ပြားမှာ26ရက်နေ့ထိမိုးရွာသွန်းနိုင်တယ်ဆိုတဲ့အကြောင်းအရာလေးပါ။မြန်မာပြည်နယ်ကိုအလဲပိုင်းမှာဆိုင်ကလုန်းမုန်တိုင်းစီတရန်ရဲ့အရှိန်ကြောင့်ရှဲပြည်နယ်ပါဝင်တိုင်းနယ်ပြည်နယ်ရှစ်ခုမှာအောက်တိုဘာ26ရက်နေ့လေပြင်းတိုက်ခတ်ပြီးတော့မိုးသည်းထန်စွာရွာသွန်းလာတဲ့နေ့အတူရေကြီးတာမြေပြိုတာတွေဖြစ်ပေါ်နိုင်တယ်လို့မိုးစလားကထုတ်ပြန်ပါတယ်။စစ်တွေတန်တွဲနဲ့ဟိုင်းကြီးကျွန်းမြို့နယ်တွေရဲ့ရေမိုင်300ခန့်အနီးတည်ရှိနေတဲ့ဆိုင်ကလုန်းမုန်တိုင်းစီတရန်ဟာမြန်မာကိုဥတည်ရေရှားမဲ့အခြေအနေမရှိတဲ့အတွက်ဝါရောင်အဆင့်သတ်မှတ်ထားတယ်လို့ထုတ်ပြန်ပါတယ်။ဆိုင်ကလုန်းမုန်တိုင်းစီတရန်ဟာနောက်ထပ်12နာရီအတွင်းမှာအားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းဖြစ်အားကောင်းလာကအော်တိုဘာ25ရက်နေ့မှာဘင်္ဂလားဒေ့ရှ်နိုင်ငံကမ်းခြေကိုတင်ကိုနာကျွန်းနဲ့ဆန်ဝစ်တို့အကြားကနေဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းနေလို့ဆိုပါရတယ်။အော်တိုဘာ26ရက်နေ့မနက်တနာရီမှာတော့မုန်တိုင်းဟာအိန္ဒိယနိုင်ငံအရှေ့မြောက်ဘက်အာတန်ပြည်နယ်ကိုလေပြင်းအားနဲ့ရှံဝန်အနေနဲ့ရောက်ရှိပြီးတော့အဲ့ဒီနောက်ပိုင်းအားပြော့သွားနိုင်ပြီရှိတယ်လို့ဆိုပါရတယ်။